အားလုံးပဲမင်္ဂလာပါခင်ဗျာ။ပြရဝါစာ YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ယခုဖတ်ပြခြင်းတဲ့ဝိထုလေးကတော့ဆရာချေဦးညိုရေးသားထားတဲ့မဂ္ဂဇင်းဝိထုရှည်တစ်ပုဒ်ဖြစ်တဲ့တောဝေကကျမ်းမောရေလာပန်ချော့မယ်ထဆန်းဆိုတဲ့ဝိထုရှည်တစ်ပုဒ်ပဲဖြစ်ပါတယ်။ဒီအကြောင်းမှာတော့ကျွန်တော်တို့ငငယ်ကကြားဘူးခဲ့တဲ့စင်ခိုးမှဒီသူ့ကိုအတင်းအာဓမသိမ့်ပိုက်ပြီးတော့ဆင်နဲ့ခိုးယူခဲ့တဲ့ရဏောင်မောင်မောင်တို့ထို့အပြင်ကျွန်တော်တို့ရဲ့မြမရှင်ကျေးမှုအနုပညာအမွေနှင်းစစ်စစ်ဖြစ်တဲ့မြေဝိုင်းဇက်သပင်ကြီးရဲ့ခန္ဓာကြီးကျယ်ပုံတွေနန်းတော်အထိပေါရောက်ခဲ့ပုံတွေကိုဒီဝိထုလေးမှာဆရာကခြေမုံရေးသားထားပဲဖြစ်ပါတယ်ကျွန်တော်တို့မမီလိုက်ခဲ့ပေမဲ့တကယ်ရှိခဲ့တဲ့တကယ်ခံနာခဲ့တဲ့အရာတွေကိုဒီဝိထုလေးမှာတွေ့မြင်ရမှာဖြစ်တယ်လို့တိုင်းပြည်ရှုပ်ထွေးခြင်းတိုင်းပြည်မငြိမ်မသက်ဖြစ်နေခြင်းမှာအနုပညာရှင်မိမသားတွေအဖို့မိများခက်ခဲပုံတွေကိုလည်းဒီဝိထုလေးမှာမြင်နိုင်ပါတယ်ခင်ဗျာ။ဒါကြောင့်ဆရာချေဦးညိုရေးသားထားတဲ့စင်ခိုးမလေးအကြောင်းဝိထုကိုကျွန်တော်တို့အတူတူခန်းစားကြည့်လိုက်ရအောင်။ချေဦးညိုတောဝေကကျန်းမောရေလာပန်ချော့မေထဆန်ခံစားခဲ့ရဘူးသောဝေဒနာတကားတို့ထက်ပို၍ပြင်းထန်သောဝေဒနာဒဏ်ရာအထက်ထက်ရခဲ့လီသောရှင်သည်နောက်ထပ်မြည်သည့်ဝေဒနာမျိုးကိုမှထိမထင်မတုံလုံးနိုင်သောဟုမှတ်ယူခဲ့သည်ဘလူပရိဒီဝါမှတိုးမပေါက်ထိုးမရောက်နိုင်သောဟုထင်ခဲ့သည်နည်းနည်းနော်နော်ဆင်းရဲခြင်းလေလားကွယ်ကြည့်ပါဦးချစ်ခင်မွန်လင်းတော်အုပ်မောင်ကြီးနဲ့လည်းရှင်ခွဲတေခွဲခွဲခဲ့ရပြီပရိယေဟိဝိပယောကောဒုက္ခရဏောင်ကိုယ်တော်ကြီးထံတွင်မနန်းတော်လည်းပင့်တတ်ရှုခဲ့ရပြီအာပရိယေဟိတမ္မယောကောဒုက္ခကြောက်စရာကောင်းလာတဲ့မင်းပြည့်ရာဇဝတ်တင်၍ကျိန်တန်73ချက်တိတိလည်းအယိုက်ခံခဲ့ရဘူးပြီရာဇတော်ဝါအသက်80ကျော်အရွယ်စရာဒုံလပနဲ့တကွဖြာတိနာချင်းစင်းရဲကိုလည်းခံစားနေရပြီအချာလောက်ဆရာမရှိအောင်မောမွားကြွေခဲ့သောတဲပွတ်နှလုံးသည်ဒံရာတို့ဤဖီစည်းနင်းချေမှုအောက်တွင်ထုံကျင်ကြိုက်ခဲခြင်းဤဟိုမာဘတ်အတ္တမပင်တက်ခဲ့ပြီဟုထင်ခဲ့သည်အိုးမဟုတ်ပါလားအထင်တွင်မှားယွင်းခဲ့ပါဘကောလားစင်ခိုးမလေးရဲ့မင်းသမီးကြီးမတ်စင်ခိုးရဲ့လောကရန်ကိုနင့်အကျဉ်းကျဉ်းအဖန်ဖန်ထွက်ဝင်လှုပ်ရှားတွေ့ကြုံများခဲ့ပြီဆို။ဒံယာဒံချက်ကိုဟန်မပြတ်ပြုံးနိုင်ပြီဆို။အခုတော့အကြွားတက်ခါဇက်လောက်ငွေမကုန်ဟိုးရှေးရှေးကရှေးကကာကြဘုံအလိုင်းအဝါဆိုင်းမပါဒုံဒုံတဘောဘုံရှေးကိုပတ်လို့တော့ရဲ့နဲ့ဟောဟောကလုခုံတောတောကြလုဒုံဘီပိန့်ဘုံဟတ်ချူဟတ်ချူပလုမောင်ယိုးလေးလေးဘီပိန့်ဘုံအိုးကြည့်လို့ကောင်းလိုက်တာဟဲ့မင်းသားကမဲပြပစိုးနဲ့ကြွမီကတောင်းကြိုင်နဲ့ထိုင်မသိန်းကအောက်ခံအင်ကြီးလည်းမပါဘူးဒါဗီမဲ့သူ့အသားကဝါဝင်းနေတော့ဘိုင်းနဲ့ခါပေါ်နေတာတော့ကြည့်လို့တိတ်လာတာပဲပစိုးထမိန်ပဝါကမကုံရိုးပလီတာကအစုံအတပြာရယုံတမျိုးအတီတာများအစုံဒါကတဖုံဆောင်ချမ်းပိုက်စီနမလိုက်ကြီးကိုခြုံပလုံမောင်ယိုးလေးလေးဟေ့ဘီပိန့်ဘုံဘုံရှိကိုတပိပိတပိန်ပိန်တဘုံမုံတီးလိုက်တာများဘုံရှိတန်ကြီးကနားထဲတွင်မကဘူးရင်ကောင်းတဲ့အထိတုံခါတွန်းထုံးဝင်လာတာပါလားအေးဟဲအဆူကလည်းကောင်းဘုံရှိတီးတာကလည်းကောင်းထဲ့ကထဲ့ကလင်ကွင်းမှာတော့အမင်းတွေပုံဟင်းတွေပုံနှိုက်ကြတဲ့လူကုံလူကုံဇက်စရာအမှုဖတ်ချောက်လိတ်မပေးနိုင်လို့ဆေးရွက်ကြီးကိုငုံဘေးပိန့်ဘုံဟဲလင်ကွင်းနဲ့ထမင်းတွေထဲစားကြတဲ့ပျော်စရာကြီးနေမှာပဲပြီးတော့စူသွားပုံကလည်းကြည့်ပါအောင်ထမင်းကိုအမင်းနဲ့ပီလဲမပီဘူးအေးလေ
တမင်မပီးခြင်းဟန်ဆောင်ဆိုတာနေမှာပါရှည်ခြင်းလိုက်တာဒါပေမဲ့မရှိတော့ပါဘူးအားနာစရာမင်းသားကအတန်တိတ်ကောင်းတာလဲဝိုင်းနောက်နာကလဲပရောင်ထီမှန်သွားတဲ့အတန်မျိုးဆိုတာဒါမျိုးနေမှာပါပဲနော်မင်းသမီးမင်းသားတစ္ဆထားဘုံမလေးခင်ဖြူဖြူနဲ့ချစ်လိုက်ပါတဲ့အာယုံအာယုံရွှေမြင့်မှုတထောင်လုံးကိုတုံးမပါလို့ခုံပိပိန့် ဟောဟောမင်းသားကလက်ပိုက်တစ်ချင်းစုံနေရကနီဟိုငုတ်တိုင်မှာပစ်ထားတဲ့တန်းစီလျှောက်သွားပြီးဘာလုပ်တာပါလိမ့်။အော်တန်းသားကခုံပေါ်မှာတင်ထားတဲ့လေးကောက်ကြီးသွားယူတာကိုလေးကောက်ကြီးကင်ပြီးဘာလုပ်အောင်မှာပါလိမ့်တော့။အဘာတို့ပြောတဲ့ရှာမစက်တော်တွေကလို့လေးတင်ကမ်းများလုံမလားမသိဘူး။အဲလေးတင်ကမ်းတော့မဖြစ်နိုင်ဘူး သူ့မှာဟိုရာမကောင်းမှာစောင်းမထားပဲပြီးတော့တမင်ကောင်းစောင်းထားတဲ့လူလည်းမရှိဘူးဒါဖြင့်သူကလေးကောက်ကြီးနဲ့ဘာလုပ်မှာလဲဟောလေးကောက်ကြီးကိုခေါင်းမှာဝဲပြီးလှဲ့နေလိုက်တာကြည့်လို့ကောင်းလိုက်တာလေးကောက်ကြီးရဲ့နဲ့သူ့ဟန်သွင်းပုံဂိမ့်ကြက်ကြက်နဲ့ဘိမ့်ပပပုံအတီးသမားတွေကမင်းသမီးထမိန်ပေါက်လေးကောက်ကြီးနဲ့ချိတ်ခါဆွဲတော့ တပွဲလုံးညံလို့တပွဲလုံးစုလို့တိတ်တိတ်တုံမင်းသမီးပေါင်နာမင်းသားကတ်တော့အရင်ဖြာမှတ်တဲ့အစင်းအစာကြက်တဲ့ပပလာပုဘိန်ဘုံဟောတော့မင်းသမီးထမိန်ပေါက်လေးကောက်ကြီးနဲ့ချိတ်ခါဆွဲတဲ့ရှိစရာကြီးနော်သူတို့မှုဆိုတတ်ပါလေတဲ့ဟန်ပန်မင်းမောင်းကလည်းကောင်းမတော့ ဒီထဲမှာအောက်ခံမပါတဲ့ကိုလုံးကအသားတွေကလည်းဝင်းဝါလို့ဟောထိုင်မသိန်းကြီးကိုလှန်ပြီးဘိုက်ပြင်ကြီးကိုကုတ်နေပါရောလားဟဲသူ့ရှင်မသူ့ဘိုက်မသူ့ခါမစေးနီမင်းတွေထိုးထားလို့ပါလားလှလိုက်တာတော့အသားကဖြူဖြူစေးနီမင်းကြောင်တွေကလည်းထိုးထားလိုက်တာရဲရဲကိုတိုးလို့ ဒါကြောင့်သူ့ကိုမြေဝိုင်းမင်းသားစေးနီမောင်မောင်တို့ကိုခေါ်ကြပြီတကူအဲ့တော့မင်းသားစေးနီမောင်မောင်တို့ကလေးကောက်ကြီးကိုကိုင်းတချင်းဆိုပြီးဘာမှမလုပ်ပဲဒီအတိုင်းလက်ပိုက်နေပါလားဒါဖြင့်ဘသူကကမှာပါလိမ့်အိုးအိုးမင်းသမီးကမှာကိုမင်းသမီးကဘသူလဲမှန်မဆိုင်ဖို့ဆိုတာနဲ့တူရဲ့ဟုတ်ပါမဆိုင်ဖို့ပေါ့ နန်ကွဲထမိန်နဲ့ထိုင်မသိန်းနဲ့မဲထမိန်နဲ့ပဝါရှေချုံလို့အမေပြောင်းမှုဘက်ကြီးဖွာနေလိုက်တာများမိကိုတထောင်ထောင်ထလို့ပြောင်းမှုဘက်ဖွာပုံကိုကအကဲပါလိုက်တာနော်အေးလီသူကမင်းသမီးဟာကိုဟောသူကပြီသူကပြီကြည့်လို့ကောင်းလိုက်တာနှဲကြီးကလည်းချွဲပါတော့ဘုံရှေနဲ့လင်ကွင်းကြီးကလည်းတပိမ့်မိန်တရှဲရှဲနဲ့ နားထောင်ရတာရင်ကိုတုံတုံသွားတာပဲအင်းထဲကလင်ဝင်းမှာတော့အမင်းနေပုံဟင်းနေပုံနှိုက်ကြတဲ့လူကုံလူကုံဆိုတဲ့အပိုက်ကိုကနေတာပဲမတ်စိန်ဖော်ကြီးကနေလိုက်တာဝိုင်းလို့ပဝါရှေကြီးကလည်းဝဲလို့အော်ဒါကြောင့်လဲစေးနီမောင်မောင်တုံနဲ့မတ်စိန်ဖော်တို့နာမည်ကျော်ပေးတာပဲနော်အားကြလိုက်တာဟဲ ဘုံရှိဝိုင်းနဲ့မြေဝိုင်းဖွဲ့တယ်လိုက်ရရင်တိတ်ကောင်းပါပဲကလည်းကရသည်မြို့တကာနယ်တကာအနှံ့လည်းရောက်ရှိသည်ပျော်စရာကြီးငါတို့ကြီးရင်မင်းသမီးလုံးမှာပဲကောက်ဆိုင်ပြိုးနှုံနဲ့တော့အချိန်ကုန်မခံနိုင်ပါဘူးရှွန့်နေဘွက်ထဲစင်းမနေခြင်းပါတကယ်တော့သူပါသာနေတာမဟုတ်ပြောခြင်းပြောကျေးဇူးကမ်းတာမဟုတ်ပါဘူးတော့ဒီကမင်းသမီးပဲလှုပ်ချင်တာ ဟောဟူကမဆိုင်ဖို့ကြီးလိုလိုလီဟောမဆိုင်ဖို့ကြီးတို့တော့ကလို့ပြီးသွားပြီသူတို့ဇက်ထုတ်ဆက်ခင်းမှနဲ့တူတယ်ဘာဇက်ထုတ်ပါလိမ့်ဟိုရင်ငွေတောင်ပြီကိုမင်းသမီးလေးပြန်သွားတော့မင်းသားလေးလိုက်ရှာတဲ့ဇက်ထုတ်ဟဲ့မင်းသားလေးလိုက်ရှာတဲ့ဇက်ထုတ်ဟာဘာတဲ့အော်သူ့တနုနဲ့ဒွေးမယ်နော်အဲ့ဒါခင်တိတ်ကောင်းပါပဲ အဲ့ဒီဇက်ကတိတ်လွမ်းစရာကောင်းတာကပါစီတော့သူတနုနဲ့ဒွေးမယ်နော်ကပါစီဟဲ့ရွှေမြင့်ထပြန်ညမယ်ကြည့်
ကြည့်ကောင်းစေတွေးကောင်းစေမှာပင်အမေးအတန်နှင့်အတူခြုံထားသောရှောဆောင်ကိုစက်ခနဲ့အခွာချခံလိုက်ရသည်ဒူးကွေးပြီးပိုက်ထားသောလက်အစုံနှင့်အလိုလိုပြေကျသွားကလဲပြုံမတက်ရှိန်ရိုင်သွားသည်ဒီတော့မှပင်စိတ်နေအောင်အေးနေမှန်တတိထားမိတော့သည်မတ်ရွှေမြင့်ထလီဟိုမှအကြီးလေးတို့တောင်ပြန်နေကြပြီဆွန့်ချရအောင်မှာဟဲ့တကယ်တည်းမှပဲတော့ပွဲကြည့်ကောင်းပြီဆိုရင်အမေတို့ကလှုပ်ပြီးနှကန်းစုကဇွတ်ပေထိုင်နေလိုက်သည်ယောဖင်မြဲနေလိုက်တာသူ့ကိုယ်သူမြေဝိုင်းမင်းသမီးများမှတ်နေသလားမသိဘူးထားဟဲ့ကလေးမရဲ့ပြန်ရအောင်နေပါဦးအမေရဲ့ဟိုမှာဇက်ထုတ်ခင်းတော့မယ့်ဥစ္စာကိုဟဲ့ဇက်ထုတ်ခင်းတာနေနဲ့ဘာဆိုင်လို့လဲဟိုမှာကြည်စမ်းခဏစင်ကြဲတော့အမီးထောင်နေပြီမထူးပါဘူးအမေရဲ့ဇက်ထုတ်ပြီးတဲ့အထိကြည်ကြရအောင်ပါအလူတော်အာရရကြည်မနေနိုင်ပါဘူးကဲပါ ਈ ထဆမ်းမှာဒီကောင်မလေးကပြောပြောဆိုဆိုအမေကဆောင်တွေကိုလုံးထွေးသိမ့်ကဖာတဲထည့်လိုက်သည်အမေကိုမျက်စောင်းတစ်ချက်ထိုးကြည့်ရင်နှခမ်းတွေကိုခြုံထွက်အောင်စူထားလိုက်သည်တခါတလေပွဲကြည့်ရတာများသူများဒီမိရွှေမြင်းဘာဒီပွားစီပွားစီလုံနေတာလဲလူပုံကြီးတဲ့ထိတ်ခေါက်မခံကျင်နဲ့နော်ဟွန်းထမိန်ကိုခါဝိရင်ခါဆောင်ဆောင်ထားပစ်လိုက်သည်မြေဝိုင်းပွဲကွက်လက်ဘေးရှိဝဘိုးတိုင်းနှစ်တိုင်းစီတို့ကြည့်လိုက်တော့အခါပွဲဆက်ကြည့်ကျင်စိတ်ကပူများလာသည်ကြည်ပါဦးတိုင်ထိတ်ပေါ်ကအင်တုံထဲကိုလူတယောက်ကရေနံကြီးတွေထပ်ဖြည့်နေသည်ထမင်းကြောင့်နဲ့မြိတ်စာဖြတ်စာများကိုလည်းထပ်ထည့်သည်အင်တုံထဲကလွှစာနဲ့ဝါးစည်းတွေကိုဒုတ်တချောင်းနဲ့မှုန်ဆွပေးသည်ဒီတော့အင်တုံထဲကမီးတောင်မှတဖြတ်ဖြတ်နဲ့ပို၍အချိန်ကောင်းလာကမီးရောင်ကပို့လို့လင်းလာသည်ကဲကြည့်ပါဦးမီးရောင်ကိုမြင်လိုက်ပြီးသူတို့ဇက်ထုပ်ကိုတေချာကတော့မင်းဒီချိန်ကြကမှပွဲကင်းကထအိမ်ပြန်ဆွန့်ချရမယ်ဆိုတော့ဟွန်းကိုင်းမအဝါသမင်းလေပြန်နဲ့တန်ရောစင်နောက်ဆန်တင်းမနေနဲ့ဒီလောက်အဖြစ်သေးနေကျုပ်ကမြေဝိုင်းစားဖွဲ့တခါလဲထဲ့လိုက်မှာတိလားအမေးစူတန်ကိုအမီးရနင်းကပြောချလိုက်သည်ထဲ့လိုက်လေအခုထဲ့လိုက်ကျုပ်ကအခုလိုက်သွားမှာစိမ့်နီမောင်မောင်တုတ်ဖွဲ့မတ်စိန်ဖော်ဖွဲ့လိုက်သွားမှာအမေးမျက်နာပေါ်ကသမင်းတင်းထားသောအသွင်များပြေလျော့ကအမေးဟတ်ခနဲရဲသည်ဟောဒီကောင်မလေးကယူလဲယူပါတော့ကဲပါလာပါဟောဒီကောင်မလေးဟာယူလဲယူပါတော့ကဲလာပါသမီးရဲ့စွန့်ချက်အမိလေးအမေကိုကူပါအောင်နောက်ညကြတော့ဟိုဘက်ရွာကိုလိုက်ကြည့်ပေါ့နော်သမီးလေးမတ်ရွှေမြင်ကလိန်မာပါလေအလိန်မာသုံးပြီးအမေချော့ခော်မှန်းတိပေမဲ့စိတ်ကောက်တော့နည်းနည်းပြေသွားသည်ဟိုဘက်ရွာကိုလိုက်ကြည့်ပေါ့ဟူသောစကားကြောင့်လဲကျေနပ်ချင်သွားသည်ဒါပဲနော်ကျုပ်ကတကယ်သွားကြည့်မှာမိုးအလင်းကြည့်မှာအေးကြည့်ရပါမယ်ပြောနေမှာအကန့်တက်လို့ငါရွယ်လိုက်တော့အမေးလက်ကိုဇက်ကလေးပူပြီးငုံရှောင်လိုက်ရသည်စိတ်ကောက်ချင်လို့သာကောက်ရပြီမဲ့အမေးကိုတော့ကြောက်သားပြီတလင်းပြန့်သောမြေဝိုင်းကင်းကိုကြောခိုင်းခဲ့ရပြီကတင်းရိုးတွေပေါ်ကဖြတ်လျှောက်ခဲ့သည်ကျဲစုံဝင်းသောဆုံးဆမဲ့ကောင်းငင်မြင်ကြီးကိုကြည်ကရှင်နေရှားကြည့်ကြည့်ဖြစ်လာသည်မီးတောက်တွေတဖွာဖွာလွင့်တက်လာသည့်အင်တုံရေနံကြီးမိုင်းတွေတလိမ့်လိမ့်ချာမှပြောင်းမှုဘက်ကြီးမီးတဖွာဖွာနှင့်မင်းသမီးမဆိုင်ဖို့သူ့ရင်ဘတ်နဲ့ခါပြင်မှစေးနီမင်းသိများကိုတမင်ထုတ်ပြခြင်းလို့ထိုင်မသိန်းကိုလှန်ပြီးမရားပဲနဲ့ကုတ်ကုတ်ပြတတ်သည့်မင်းသားစေးနီမောင်မောင်တုတ်ပြီးတော့တပိမ့်ပိမ့်ဘုံရှည်တန်တရှဲရှဲလင်ကွင်းတန်တအီအီနဲတန်ကြီးတချွင်ချွင်တန်လွင်စီတန်တဖြောက်ဖြောက်ဝါလက်ခုတ်တန်လက်ဆက်ပူနွေးသောအာယုံရိပ်များကဝဘိုးတိုင်ထိတ်ရှိအင်တုံထဲကရေနံကြီးမိုင်းတွေလိုရှင်ထဲမှတလိမ့်လိမ့်တက်လာသည်ရစီမဆက်တပြန့်တပြောကောင်းငင်မြင်ကြီးကလည်းစိတ်ရှိတိုင်းလွင်ပါပြန်တန်းခြင်းစရာလင်းလက်ပြိုးပြက်ကျယ်ဝင့်လေးတွေကလည်းလက်ဆန့်တန်းဖန်ဆွဲခြင်းစရာအပျော်စိတ်လားအလွမ်းစိတ်လားမသိနိုင်တော့
อาบาดยาตะคู่คู่กูอตันกงเฮ้จุยเจินาดีเชนเนกาตะเซนเลจองเนกาตะเซนนุ่พยาตูยောက်ลาดีกูกูกูตะดีมะทามีเกมาเวซุซุเตเตตังกานุ่พยามาล้วนถั่วตวาดีแท้กาแท้กาลิงเวมาโรอเมนุยปองเฮนุยปองไนจาเรลูกงลูกง ဆက်စရာအနှုံဖတ်ချောက်လိမ့်မပီးနိုင်လို့ဆေးရွက်ကြီးကိုငုံဘီပိန့်ဘုံစာသားရီတန်စင်တွေအလိုလိုနေရင်ပေါ်လာသည်မင်းသားမင်းသမီးတစ္ဆထားဘုံမလေးခင်ဖြူဖြူနှင့်ချစ်လိုက်ပါတဲ့အာယုံအာယုံရွှေမြင့်မှုတထောင်လုံးကိုတုံးမှတ်ပါလို့ခုံဘီပိန့်ဘုံစူလူကောင်းလိုက်တာကိုကိုကိုမင်းသမီးမဆိုင်ဖောလို့ထင်လာတယ် ဒါပေမဲ့စင်းကြီးမောင်မောင်တို့ကမရှိလေတော့မင်းသားအစာကူတိုင်းမဲ့ဆိုမယ်လीလေးကောက်ကြီးရဲ့နဲ့သူဟန်သွင်းပုံကိန့်ကြက်ကြက်နဲ့ဘိန်းပပတ်ပုံအတီးသမားတွေကမင်းသမီးထမိန်ပေါက်လေးကောက်ကြီးနဲ့ချိတ်ခါဆွဲတော့တပွဲလုံးညံလို့တပွဲလုံးစုလို့တိမ့်တိမ့်တုံးမင်းသမီးပေါင်နာမင်းသားကတ်တော့အရင်ဖြားမှတ်တဲ့အစင်းအစာကြက်တဲ့ ပပလာလို့ပိန်ဘုံဟိုးအထက်စီကငကားငွေရန်ကြီးတစ်ချက်လွန့်သွားလေသလားပျို့ပျို့ပြက်ပြက်ကြယ်ကလေးတွေကောလင်းတစ်ချက်မိန်တုတ်တစ်ချက်ကခုန်နေကြသလားအနောက်ရွံရွံကောင်းငင်စီမှာလာဝန်းကြီးကရောတဲဟုတ်ပါလားမတ်ရွှေမြင်လေးရေဟုပြောရင်ပြုံးကြည့်နေသလားပျော်လိုက်တာထဲကလင်ကွင်းမှာတော့အမင်းတွေပုံဟင်းတွေပုံ ထဲကထဲကလင်ကွင်းမှာတော့အမင်းတွေပုံဟင်းတွေပုံထဲကထဲကလင်ကွင်းမှာတော့အမင်းတွေပုံဟင်းတွေပုံတတ်တော့ဒီတိုင်းဆိုရင်တော့လေထဲချောင်းထဲနဲ့မတော်ပေဘူးအမိရေအမိသမီးကကြာလီတောသူတောင်သားနဲ့မတူလေဖြစ်နေပြီကိုရင်တော့သမီးကငကိုထဲကမှစူပါမယ်ကပါမယ်တကယ်ကဖြစ်နေတာ လေထဲချောင်းထဲနဲ့မတော်ဘူးလို့များသူ့သွားမပြောလိုက်ပါလိနဲ့တော့ဟိုမာကပန်းမင်ဆိုင်မြေဝိုင်းဆက်ကြည့်ပြီးကလေးကမင်းသမီးစိတ်ပေါက်နေတာကလားဟဲ့အမိရဲ့တောသူတောင်သားရဲ့တာသမီးဟာတောသူတောင်သားပဲဖြစ်ရမယ်လို့ဘယ်တင်းကဆိုတယ်လဲညီတို့အဲ့ဒါတွေခတ်တာပါကိုကလေထဲချောင်းထဲဆင်းနေရပါပဲကို့တာသမီးကဆင်းညင်မှာဆင်းမှာပေါ့တမီးနှစ်ဖူးရဲ့ဒူးရဲ့ကြည့်ပါလား အသားညိုချောလေးနွဲ့နွဲ့နောင်နောင်လေးရယ်အလိုတော်တမီးချောင်းကိုအမေလှုပ်တဲ့ကြုတ်ကအတီဆုံးမှာတော့တမီးကဇက်ကကျင်နေတာကြုတ်တိတာပေါ့အချိန်ရှိသေးတဲ့တချင်းလေးတအေးအေးနဲ့အေးလီအဲ့ဒါကြောင့်ပြောတာပါဒင်းလေးဝါသနာနဲ့အစွမ်းအစကိုကြည့်ပြီးမိတောင်မြောက်ပေးရမှာညီသမီးကိုဒီတောင်တွင်းကြီးမှာထားနေလို့ကတော့တို့လိုပဲလေသမားချောင်းသမားပဲဖြစ်မှာပဲ ကျုပ်တိပါရဲ့ကိုရင်ရဲ့တမီးကငေသေးလို့ပြောနေတာပါခတ်ပါပြီရောအမိရဲ့မြေတောင်မြောက်တဲ့ရေလောင်းနေဆိုတာအပင်နုတင်လောက်ရတာမျိုးမဟုတ်လားဒီချိန်ဟာအကောင်းဆုံးချိန်အမိရဲ့အဘာနဲ့အမေတို့ဤတီတိုစကားကိုထယံနာကဲ့၍နားထောင်ရင်မတ်ရွှေမြင်ရှင်ဖို့ရလေသည်တမီးပေါ်တင်းကြက်ချင်တော်လဲအမေသဘောထားမှာအဘာစကလုံးများအောက်တွင် လာယောညီထွေရှိနေသဖြင့်အားတက်ရပြန်သည်အမှန်ကတော့အဘပြောသလိုပင်လေထဲချောင်းနဲ့ဆင်းကျင်စိတ်လုံးဝမရှိတောတောင်ကိုချစ်ခင်တော်လဲဒီနေရာဒီဝန်းကျင်၌အယိုးထုတ်မသွားခြင်းနမ်းမောက်တောင်တွင်းနယ်ကိုဇာတိချက်ကျွေဖြစ်တွေ့တာမိတော်လဲအတွေးတို့ကရတနာဘုံမင်းနေပြီတို့သာရောက်ရောက်နေတတ်သည် ပန်းမင်ဆိုင်ညီဝိုင်းစားဖွဲ့တွေကိုပဲမြင်အောင်ကြားရောက်နေမိသည်ပြောင်းမှုဘက်ကြီးကိုအငွေတထောင်ထောင်ထောင်တစ်ချက်ဖွာထဲကလေးကောက်ကြီးနဲ့မင်းသားအနီးမှလှပစွာကသွားတော့မင်းသမီးမဆိုင်ဖို့ရုပ်တွင်ကိုအာယုံထဲမှဖြောက်၍မရမေးစင်းလာတော့မျက်ခုံအစုံကိုပုတ်ခတ်ပုတ်ခတ်လို့ရင်အိတ်ချင်စိတ်ကိုနှင်ပြဖို့ကြိုးစားသည်နားထဲတွင်တော့ ထဲကလင်ကွင်းရဲ့နဲ့အမင်းတွေပုံဟင်းတွေပုံ
ตีกาเตเตจานีเซบิมีกันเนี่ยเปียวกันนี่เวอเมตังกูมาช่วยมีจ้าเบียงจ้าไลตีดีเสียรู้สิกูตัวชอบบีแต่มีซาดาลีบาลีเสียใจจ้าราพอโตตีโตอันนี้ไม่รู้บ้านเนี่ยเอาแป้นเหม็นใส่มีไว้ไม่ต้องมีเพียบาลูอีเพียหูใส่เทม่าอายุจูยิ่งไอเปียวซาจูดี เอ็งมาเที่ยวเรื่องเก่าจีกันท่าดูเสียงมันมองตรงนี้ตัวอย่างเอามีมาตีชาติอภานิอเมรุตียาวกูตียาวแลนจีไลจ่าดีกูมาช่วยมีงานเลยมียามีไลตีเสียรู้ก็ทุยกันเนี่ยดูฟังกันเนี่ยคนเดียวทุยดีเมื่อเบาสูบเบาเพียงเมื่อนั้นเมื่อจ่อจ้าเมื่อนู่นเป็นยานเนี่ยจูบีเมื่อซาตาก็ที่ได้จ่าด่า ทาบีแม่มีเปลี่ยนเมียนั่นนั่นสิเนี่ยทาบีแม่มาสู้ยิงเนี่ยล่ะฮะเมียมีเบียจีเกเรก้าเจ้าเท่าน่าขันสิเนี่ยเนื้อสิกูมาเลวจานเนี่ยคลีกูกูยิงไว้เนี่ยกูตีมาท่าจานเนี่ยแต่ยาเปียงตู้กางเพียงแม่ซาตาเชนเราอเมียดมีเนี่ยหูหูจอมแม่คลีกันอาเล่ตเล่าเป็นเมียเนี่ยอาคูเปียวอะไรก็รอมีจีละคำมาเลว แจนเน่เนี่ยโนโลกีเกี่ยวสารีโรงานเล่นน้ำมาเลวเว้นนี่วิ่งกางเปียนมาไล่เชนเว้เสียรอดีอตัวเองเนี่ยดูจ้าตัววิพีตีอภานิอเมรุดาแต่ยังกูแต่ยังงี้จังจีนี่จ้าเซ่ขณะจามาอเมริกาแต่เป็นชายแดนตัวอาตาอตัวเองตัวพี่เก็บหัวโตจูเลนเอากระดกเอากระไลอะไรมาปุ๊บ คลีกางเงยดีรอแต่ยาวเทสิชาละชามลุยเอวฮะไรยามาบ่มีเอ้เมนมีอเมซูระทำไมโดพาโดสวยบีนาวกาไรยาสมีมาเข้าละอาบ้ากับพี่ยินสีดีดีดอมาอเมเลสีดีดีดอมาเวมาช่วยมีเนสีพี่ดอดีโอสีดีมาอาเตชวนละมิวทูจีนูจ้าสีไลเชมสีดี สยามเราซาดาโกตัวเชื่อเสียสิไลดีเอเทม่าอนุปยัญญาเนี่ยจูบีเมย์นั่นเมย์โจจ้าเมย์หูเรื่องอาชาณาชักกูท่าขาท่าขาจานีดีอาชาฮอจัดดีกว่าที่มาทามีที่เอเทเรนอเมริกาทำไมดูพาดูสวยบีนาวกาไลโอเมสูโรโอ้มีไว้เมนมีเพียบหูมาวีโรบาลาใช่ตั้งปีจัดตะลุยเมย์มาลายองเพียงเมย์ อเมริกันยังกูมีดาดีอธิเป็นมิวเชนตันนี่มีแต่เลี้ยงยังหัวบดีบดเวว่าบูรณาการใส่ไรดีว่าไรที่มาอินโดนีเซียเอ็นโดนีมาโรทำไมเจ้าเนี่ยชินันจิมยาเทตาดีมีไว้เพื่อดาดียากาดีเราเนี่ยอเมริกันในเดือดสูงกาเอ็นโดนีดูล้วนสามยาวาซีมยาทัตเทเบดี ปีโรมาเชกันเซมาชีสองผสมยาใหญ่ๆเลยเช่นตัวนี้นกพิมาจังเงยดอชีสลุสองมิสซาพิษสามยาโกมีจ่าพิษชินันจีมาเซนดีชินันจีวันนี้ดอมิสซาพิษสามมิสามยาโกมีชูไลดอค่ะมียองดีแต่เลี้ยงมีอันนั้นเลี้ยงอันนั้นเปลี่ยนตัวเลยดีชูเซนลาดอ มีวันสักวันจะเลี้ยงเงินกันดีมีวันจะทั้งผู้เชิงจ้าบีแต่เลี้ยงเงินก็ไว้เลี้ยมาใส่ท่าดอต่างท่านนี่เลยแต่พี่ก็มีองค์ก็มีลงเล่าสิเนี่ยบีแล้วเว็บจะเอาเนี่ยแต่พอพี่กูเข็นเลยแม้ช่วยมีนิยายอยู่ท่าดีทำไมต้องเนี่ยพากูเพื่อนไรดีอเมริกาเราอนามาไทยงา ยังมือบกูมีกูท่องท่องท่องฟ้าในดีอเมริกันน่ะท้าวจีองแม้ช่วยมีสิ่งนี้ดีเมนมีอเมริกาลีตุกอดูเมนมีนามาไทยบีแม้นาจีกูสูบเอาท่าไรดีมาแต่มีนาเชียงพูเราไม่ได้ยาหูดอปงจามอยู่แม้ช่วยมีพี่เลี้ยงเป็นเสียงนี้นางกวยทำไมกูอุ้งสาวเวดีปีมาไทยไม่ได้เวดี ปวารณาเราทว่าการนี้มาเวชาวนาเมกูเอเลไม่ยาวเข้มาป่วยจียาเวนี้
ဇာအုပ်ကိုဖုံးမိကတင်ပေးထားသည့်စကားရှိသည်ဇက်ပညာကိုတတ်ချင်ပွဲကြည့်မပြင်းနဲ့တဲ့ညင်ဦးအခန့်ဆိုင်အတွက်တလင်းမြေနောက်ပိုင်းတွင်ခင်းထားသောဆိုင်ဝိုင်းစီမှာခွနတန်းချီဆိုင်းလိုက်သည်ခွနတန်းချီကိုမတ်ရွှေမြေနားဆွဲအောင်ဆိုင်ဆိုင်မှန်မှန်နားထောင်သည်ပမ္မအယုံနဲ့လင်ဝင်းအနာခတ်တန်တို့ကိုအစစ်နှင့်တကွာမှတ်သည် ခွနတန်ချီစူးလွင်သောဆိုင်းတန်သည်မတ်ရွှေမြင်ရှင်နေသို့တဝက်မြေဝိုင်းကွင်းမြင်အထက်ကောင်းငင်သို့တဝက်ထိုးဖောက်လွင့်ပြန်လေသည်ခွနတန်ချီပြီးတော့အပြူတော်စနကန်းထွက်သည်နတ်ချင်းနှင့်နတ်ပြစ်တန်တွေကမြိုင်မြိုင်ဝေစီဒီမှာတော့မြေဝိုင်းသဘင်လောကရဲ့နာမည်ကြီးအပြူတော်ရှိမယ်မုံပညာစွမ်းပြလေသည် အရင်မှမုံရှိနေသောအဖွဲတဲသို့လိုက်ပါခွင့်ရသည့်အတွက်မတ်ရွှေမြင်တိတ်ကံကောင်းသည်ဟုဆိုရမည်အရင်မှမုံဆိုတာကတာကိုတစ်ချိန်လုံးထိုင်ကြည့်ရင်မတ်ရွှေမြင်ပညာ၏အများကြီးရသည်နယီစီးထဲမှာလှပစွာအကျဲကပုံနှင့်စီးတုပ်ထဲမှာဝိုင်းနေအောင်ထမိန်ခတ်ပုံတို့အဓိကထား၍မတ်ရွှေမြင်ပညာယူသည်ရွှေပြုံးကိုသွားမယ်လို့ နခါးတဲ့တုံးတောင်ပြောင်လောက်အောင်တွေးကြောက်ပြင်ကြီးရဲ့နဲ့မှန်ပြီးကိုယူခဲ့ပါညိုနှဲ့ရဲ့လေးနှချင်းအဆုံးပိုက်ပြီးတပောင်ပိုက်မှာအကြီးမဲ့မုံတို့ထမိန်သားကိုဖြတ်ဖြတ်ပါအောင်ခတ်ရင်တွတ်တွတ်ကြီးကသွားလိုက်သည်မှာပန်းစုံတော်တဲ့ကလိပ်ပြတကောင်အလားပင်မချစ်ဖူးလားမကြိုက်ဖူးလားတောက်ခေါင်ကျူးတဲ့မင်းညီနောင်ရွှေပြုံးသူများမောင် ချက်တက်ရင်ရှောင်ကြတော့အဆိုးစွန်အောင်တက်တန့်ကွေဘိုးတော်ကြီးမြေဆိုင်သမားတွေနဲ့အရှိမဲမုံအပေးယူလုပ်ပြီးတပောင်ကိုမြူးနေအောင်ဆိုကြကကြတီးကြပြီးကျွန်တော်လီရွှေပြုံးတာကျွန်တော်လီရွှေပြုံးတာအပိုင်းနဲ့ချသွားပြီးတော့အခါညီဝိုင်းတလင်းမြင်ရှေ့ပိုင်းရှိထိုင်ပရိသတ်များနဲ့ ဟိုးနောက်ဖက်လေဝိုင်းပရိသတ်များစီကလက်ခုပ်ဖြောင်းဖြောင်းတန်လက်ခုပ်ရွှေးရွှေးတန်ဤပေါ်လာသည်အပြူတော်စနကန်းပြီးရင်ထုံးစံအတိုင်းဝင်လေးပါထွက်တော်မီရာဇသက်ဓမ္မတတ်တီသူတို့ဆွေးနွေးကြတော်မီဇာအုပ်ကိုဖိုးမီရဲ့မြေဝိုင်းဖွဲ့တဲ့ကဝင်လေးပါမှာတကယ်စာတက်ပီတဇသမားကြီးတွေဖြစ်သည်သူတို့မှုရာဇသက်ဓမ္မတတ်ကြီးတွေအကြောင်းပြောကြပြီဆိုရင် နားထောင်လို့မကြီးနတ်မောက်တောင်တွင်တဝိုက်တာမကဟိုးဘက်အမရပူရာစကိုင်းအထိဂုံတရင်မွေးပြန့်သည်ပြောစမှတ်စကားလည်းရှိတယ်ရတနာဘုံနေပြီတော့နန်းတော်တွေကတကယ်ဝင်ကြီးမူးမတ်တွေတော့ရာသသက်ဓမ္မတတ်တွေနဲ့ပတ်သက်ပြီးဒီဇက်ထဲကဝင်လေးပါလောက်ကျွမ်းကျင်မယ်မထင်ဘူးတဲ့ဒီတော့ဝင်လေးပါရဲ့စကားပြောကမ်းပေမဲ့မတ်ရွှေမြင်ပြင်းချိန်မရ ငေးနေအောင်နားထောင်နေမိသည်အမေဆိုရင်ပူကြိုက်တယ်လက်ချောင်းညာညှက်ထားတဲ့ပြောင်းမှုဘက်ကိုပါဇက်နာမှတိမိသိနေတာကိုမိကြီးဝမေ့ပြီးဒီအတိုင်းကြီးရှိုက်ဖွာရင်ဝင်လေးပါအခန်းကိုကြည့်နေတတ်လေသည်ဝင်လေးပါတို့ဆွေးနွေးပြီးနောက်တမန်စင်အတိုင်းလက်ဆွဲလူပြိုတော်များထွက်လာတယ်ဝင်တဲ့လူပြိုတော်သားတို့တွေးကြတယ်ဒီခန်းရောက်ပြီဆိုမှဖြင့် အမေတို့ပြောင်းမှုဘက်ကိုအောက်ချပြီးခွက်ထိုးခွက်လန်ရှိပေပြီ။ရန်ထုကလေးရန်ရွှေဘူထုအရှုယာကန်ဆန်ရာဥကင်မင်းရင်မြမာရွှေဥကင်ပုံပြန်ညီလာကန်စုံငါပါလျက်ငါတို့မရောက်နောက်ကြနေပါမလားရဲ့လို့အရေးတော်ယူပြီးရမထာရွှေကျိန်ရေစိန်လို့ဆုံးမမှာဖြင့်လူလုံးမလာပဲနေရော့မယ်။နေမိုးကြီးရောအချိန်ဖြင့်တော်ပြီ သွားလီအောင်မှရှိတော်ဘုံလမင်းလူပြိုတော်သားနှစ်ယောက်စထွက်တော့အင်္ဒရီရရစာနေပင်နဲ့ဖြစ်တယ်ကြက်ဥအယောင်တိန်တောင်တဖွဲ့မင်းရေးကျဲမင်းနွယ်ကိစ္စများတတ်လားတဲ့မင်းမူတန်းဆိုတာကန္နာတစ်ပင်လိုပဲကန္နာတစ်ပင်တို့မြည်သည်နေပြိုမြည်မသိမြင်းပြိုမြည်မသိအရှင်တလီမချစ်ကြီးကမြည်မသိညာလဲနဲ့ဓာရတဲ့ အရှင်မုံကကာတိကရစ်လုံးပြက်ပြက်ပြုံးဆိုသလို
အတီအခန့်ယွနေရာမှာတဖြည်းဖြည်းဖောက်လာတော့ခါပရိသတ်မှာတအုံးပွဲကြတော့သည်အမေလဲရေရင်မောရင်ဖြင့်တဖြည်းဖြည်းရှေ့တိုးသွားလိုက်သည်မှာဝင်ကြီးရဲ့တူရင်းကိုလှမ်းဆွဲရလောက်သည်အထိရှေ့ဆုံးရောက်သွားတယ်တမီးမင်းသမီးကိုယင်ဖိုးတော်မတန်းရဆိုတဲ့ရခဂုံမန်လိုဝင်းရံစောင့်ကြက်နေတဲ့အဖြစ်ကိုလည်းအမေမိသွားတယ်မတ်ရွှေမြင်ကတော့လဝဲကြောင့်သဘောဖြာပေါ်မှာမတ်ရွှေသားအလဲဆောင်ရသည်မင်းသမီးလေဝင်းနဲ့လူပြိုတော်သားတို့တဝောဝောဖြစ်နေတဲ့အချိန်မှာပင်မတ်ရွှေမြင်ထိုင်နေတဲ့ဖြာနာသူအတန်တန်ရောက်လာတယ်မတ်ရွှေမြင်ကြုတ်စကားပြောပြစီနော်မတ်ရွှေမြင်မောကြည့်လိုက်သည်ပဝါပတ်ပေါင်းတွင်ခေါင်းပေါင်းစားကိုတွဲရွရွချလျက်မဲပဆူးကပုံစားကိုလဲရင်ပြန်သိမ်းဆွဲလျက်ပင်နီရင်စိတ်ခတ်တူအင်းကြီးမှလဝဲရင်အောင်မော်လက်တင်လျက်ယောက်ျားတယောက်ရဲ့ပြုံးဆဆမျက်နှာအခွင့်ပေးရင်တော့အရေးစကားဆိုပြရစီမတ်ရွှေမြင်ကျုံနံမဲကမောင်းညူပါလေတော်အုပ်အရာနဲ့အမှုတော်ထမ်းပါတယ်ဇာတိကနတ်မောက်ရဲ့ဟိုးဘက်ကလဲဘူးယူမစီကပါမတ်ရွှေမြင်ကတဲ့ဟောရီမြေဝိုင်းပွဲကိုကြုတ်လိုက်ကြည့်တာသုံးသာရှိပြီအမေကလည်းတိုးဘေးရောက်နေရတယ်အရေးတဲ့ဆိုအမေကပျောက်နေပြီမတ်ရွှေမြင်အော်ခေါ်မိတော့လဲအတန်ကမထွက်လာခတ်လိုက်တာကြောက်လဲကြောက်လိုက်တာလူပြိုလူရွယ်တယောက်ရဲ့နှစ်ကိုကြားစကားပြောခြင်းကိုတခါမှမကြုံစဘူးလေတော်အုပ်အရာနဲ့အမေကိုလှုပ်ကျွေးနေပါတယ်မတ်ရွှေမြင်အတောက်စားအပြော်ပါလဲကင်းသူပါအိုးဒုက္ခပါပဲတော်ဘာဒီလာပြောနေမှန်းလဲမသိမျက်လုံးအကြည့်တွေကလည်းတိုင်ထိတ်အင်တုံတွေကရေနံချင်းမီးရောင်အောက်မှာဆူဆူရှရှရှိလွန်းမတော်မတ်ရွှေမြင်ခေါင်းငုံပြစ်လိုက်ရသည်ရှက်စိတ်ကတကူလုံးအနံ့ပြန်သည်တဘောဖြာဆုံးကိုပဲလက်သေးနဲ့အတွင်းသားကုတ်ချစ်နေမိသည်ကြုတ်ပွဲပြီးတဲ့အထိကြည့်နေမယ်နော်ဟောဟူတောင်းကလဲဟာကြုတ်လဲပါပဲဒါပဲနော်ကျုပ်အခုလိုလာတာမတ်ရွှေမြင့်အမေအရင်လေးဒေါ်ကြီးယုံပြန်တိုင်မှလာရင်ဒုက္ခပါပဲတော့အမေနာမည်ကိုတော့သူသိနေပါရော့လားလေတော်အုပ်တဲ့ဒါဆိုသူကမင်းပေါက်ဆိုးပေါက်မင်းမူတန်းကြီးပေါ့မတ်ရွှေမြင့်ကြောက်ပါတယ်ခတ်တော့တာပဲဒီညကောင်းကောင်းကလို့မှရပါမလားမသိကျုပ်သွားမင်းနော်ရှောင်ရမ်းပြီးတချက်မောအကြည့်တွင်အယောင်လက်နေသောသူ့မျက်လုံးလေးကိုအတိုင်းသားတွေ့ရပြန်သည်ချက်ချင်းခေါင်းပြန်ငုံလိုက်သည်အိုးအရေးထဲမှာဝင်တဲ့လူပြိုတော်သားတွေနေပြီတော်တဲ့ရောက်အပြူရန်ရီတော်ရင်နဲ့တွေ့ပြီးပြက်လုံးတွေထုတ်နေကြတာလीရွှေမုံငွေမုံပန်းဝစ်ကဲစုံတလေးလေးထုံလီမာလာမာလာတင်းပြန့်တော်တဲ့အိုးရွှေကြက်ယုံမာလာအိုးငွေကြက်ယုံမာလာပြားပဒုံးကပြန်တော့တယ်ရှက်ပါလေဆိုနေမှဒီလက်ဆွဲလူပြိုကြီးတွေကလည်းနော်မတ်ရွှေမြင်တဲ့ဟိုလေအုပ်တို့ကိုများမြင်သွားလေသလားမသိတူတော့မဲတဲ့စိတ်တော့မဲစိတ်တော့မဲတဲ့တူတော့မဲဘယ်6ခါညာကဖန်နမ်းမိလိမ့်မယ်၄တောင်ပြည့်ခန်းတာလဲ၅တောင်ပြည့်ခန်းတာလဲမောင်မောင်ရွယ်သည့်စပယ်ကုန်းအလိုပြမင်းဘယ်သို့တုံးမင်းကတော့ဆိုးကတော့ဖြစ်ရမယ်လို့ဇာတာကပြထားတာဟာလေတော်အုပ်လောက်နဲ့တော့မဖြစ်သေးဘူးဟာတမီးကထီးနှံပေါက်အထိဖြစ်ရမယ်ဟုအဖားကပြောသည်အမေကလည်းငယ်သေးတယ်တမီးရဲ့တိတ်ငယ်သေးတယ်ပြီးတော့မြေဝိုင်းမင်းသမီးမတ်ရွှေမြင်ဆိုပြီးနာမည်လေးတစ်ချိန်လို့တက်နေချင်းအညွန့်ကလေးအဟုန်ကောင်းနေချင်းဟုပြောသည်သို့တော့မောင်မောင်းကိုချစ်လိုက်ပါတဲ့ဒီအာယုံကြောင့်ရွှေမြင့်မို့တထောင်လုံးကိုတုံးမတ်လို့ခုံခဲ့ပြီမြင့်မို့တအူးမကကျူးတဲ့ကျေးဇူးရှင်အဘာနဲ့အမိဒီဟုသောတန်ရောစဉ်ကိုတုံးမတ်ခါခုံခဲ့ပြီချစ်သောကိုရင်ညူနောက်ကောက်ကောက်ပါလိုက်ခဲ့ပြီအဘာနဲ့အမေတို့စကားပယ်ရှားမိသည့်ကြောင့်ရှိုက်ငင်ယူစည်းခဲ့သောမျက်ရည်တွေကိုကိုရင်ညူကတယုတရတုတ်ဖဲ့ပေးပြီးသောအခါ
八边毛个面衣咋面嘞？对超级战斗家里的，切开毛呢？都那么厚的皮，小马那个内部内罗外面是亚都没水面来多的。西南街沿着米阳路嘛，这新鲜豆类里头米黄色的里面有焦开个的，切都面那个得有么个得个把得老个。哦，啥家伙来路边没水面停的？第六呢，大吉伢伯古发明给的。这大妹这对哪里都手掌高鸟，没水面一包，来到欧七开门啊，七姐那里铺路单拉给的。土豆，欧东人带你到银行先把瓦古地汤糯米糊煎阿妈，把瓦的抽的。这秋季变改变里的，内部也培养外头小拉多，每晚上天嘛难免叫夕阳猛的，没睡眠我最多的。哈，这克里嘛个当年的没睡眠说的没那么好啦。八爷，哎，那也大家为提养你嘞，好啥？啊，路里啊路路也得朝多嘛保守为么？地铁超越工资的哈，多的嘛你留个了，别嘛没听不嘛。既然那苗子也讲来的，三那股啊多的嘛的天有为么？水南老爷别的门窗嘛三百亚那个啦，路路爷。嘿，来到欧国人里，本来本来普通些的那股，那娃娃真别么他呗，那地铁太受他压的嘞。啊，路里路路也，吃的那个吃的那么没地来着。现在是让母亲呢么对跟个这个呗，没说明对的嘛，努比伢罗的。啊，红边说来来细心的家呗，苦也来开心啊，怕的嘛便巴拉多，太么的闲事没他没呢，啥话不话路偷鸡没的嘛，啊，这毛么些转来闹的，给。本来来来到欧格里耶，高年莫个拉手啦，老个在的窟窿，一面的领养比你啦好啦。拉面子手啦，路面个设计努是亚美，故意下个来到欧格多里个，只要太拉近你里头，拉面子个不都嘛么面子呀？我只要太近面下手的路偏那边，买水面下拉面子边拉面子。过年啊，大哥在屋里玩机，老么他在嘛呢？老个在嘛，童年在嘛子，刀把在嘛子。夕阳模拟这家伙难讨厌，小家伙了白马背后没水面对米的。开门的过年牛个，夕阳模拟这家伙旁边表演么么地片内涵片，谁嘛讲一个碰碰的，夕阳模拟个。不少年是工把股推开那都推开个，女杂技女奖品不露尖的，可转一边的先的那片，表母把股的吃高发的，表母把米酸一样的夫妇来某几人杀表演的，就做这边老干妈，米完一下的去表那边边，后头俺都手边的里面对应滚肉。半面晒皮，半面来家的米外么好多物，螃蟹的、灵魂的、面蛋的、面的米的、辣水的、卤莲啊、炒肉白白的米外么好多物。米水你表母不够，谁个奶娘哎呀白呀怕嘞呀？家的卤肉、地的卤把手的，米外会打卤色莲啊要骗你米边，三外呢手的嘞？啥宝物个这个路，八七八千么好多物，辣椒歪呢，鸡歪呢，偏那边，伢老毛毛生生连连提连干你家的，你歪的开苦路，三拉三打高拉鸡牛妈妈，就得米买水面路个，提来不远里嘛拉比三用你家的路，现在不来到欧美里耶。夕阳蒙起一只卡的，孤影牛米大西的那米开面包嘛，边面糊，铺个那木被来多少个？地毯木，买水面的平皮沙巴的米肉糊，米碗跟人是米人是南街过天，
เลวาซีมีเทกะเป่าเป่าเป่ามีเสียงมีไรดีอะไรเสียงคันเนี่ยลิงกันเนี่ยพี่ตัวสีตัวสก้าปลุเล่เล่ร้องลีปลุเล่มาช่วยมีเสียงนุ่ยจังปะกันเนี่ยมาแล้วจันตัวกูอายาปายาโมชาไลปีน่าเสียงมุ่งจีกะสนิมเอาไหนยันนามยาโกตเลสีจีเวมีดี แม้ช่วยมีเงินกู้ยืมอาจจะยังได้ส่งดีถ้าแต่งตัวมีลูกน่าสูงเปลี่ยนแรงทุนพอดีแต่จ้าตัวเปลี่ยนกู้ซีรูปเฉพาะดีกู้ยืมอยู่ข้างอาศัยเงินนี้แม้ช่วยมีจีนูอาจจะเปลี่ยนเพียงต้องเปลี่ยนดีสักครั้งไปช้าอับปางพี่กางเงียบงางงางงาแล้วชีจะทว่ากูลี ถ้าบ่เอาหนอกขี้ยีเมื่อสูบไปสารีแม่ช่วยมีงาจะพัดดูเลทายงาเปล่ามือบาจีพานีไรดีเมื่อมีจีแม่สิงพ่ออีอมูยากูแม่ช่วยมีอเมตยาอตุโคดีทุดอแม่สิงพ่อก็อัตยุจีเย็นดูแม่ช่วยมีงาคุมาอัตนาเสจอัลลาดุยรู้สุยสุยพูนีเจนปีรอแต่ตามวิวแต่ตุยลาทาดู สูงใหญ่เลยลินเดทูเมียท่ากวยจ้ากวยอลามีนมาเย่นมาลีเย่ตะลียาขี้เมนดากะนากะลาดีนี่อเมียแม่ช่วยมีงาปวาดกันละดกันปูยวยวิ่งตู้ยวยดีเมนดากูเจ้าขันดีเปียวมูบะมีกูทองทองอพวามะเปียตองเงกะเจ้าโมเดลับเป ชอบเมทาซันดูลีกว่าชิลีสีดูแลเมน่าเย่เฮกูไม่ช่วยมีงาแต่มาทว่าเป็นเมน่าอมูยาช่วยพี่ยกขันทาไลดีสักครั้งลีอตัวกว่าโนบยานากราช่วยพี่นีบาปอสักครั้งลีอตัวกว่าโนบยานากราช่วยพี่นีบาปอช่วยปวารีมาสีบาลูและไก่สองช่วยที่เย็นนี่ อภิปาชิมาเข่งกันยาเมตสเวกุเพื่อเวกขอบาปยาปยางาสังงายาบวามิกเลียเชยสายานามาเลตสิกวาลันปะกเวมิกเลียปันดลากเวปัมราชวีปีกูลีอภิวอกูตนาไลปายเจ้าขลุดีกามยาตเนมังพยากะไปเขมี ท่าท่านมาไล่เขกเวอสูบใบอปีด้วยเนจิกาช่วยช่วยปีปีสาวินดีเจวายนูกาตัวสิบปีดีปงชีกาตะเป็นเป็นฮีดีปัลลงนาเชียนเมียโมกาตันเซียนยาผู้เป็นลาจาดีอตอเรียนแม่ช่วยมีนที่มาแบบเปลี่ยนเลยลาดีเปียงมูบะกูฮัมบาบาเอาชาดีไทยามามาทาดีดูโตเลีย ปงปงจงจงอันนี้ท่าเมนดาบาสีดูมีลงตะเช้าเวมีหน้าตะเช้าดังกะขาวีดีมีกามาตาจีวีไลตีแม่ช่วยมีนั่นแม่จออจีกัญญาจีพยาบาจีตู้ดอเชสะพวยตะนาพวยดออมูอชากันดาโตเลปีรอลังคีตะเนียมาสะขันตะเท่าแลนตะเช้ามาพะวารอนุนุตุยเจอูกา โมหัยนวลเนื้อสวาบเช่เชคยิ้มมาสนายนอดอเมพีเองปริตาบัตุแม่ช่วยมีแม่นามูดีเมนดาบัตุมาคูริโอจีดีแม่ช่วยมีอสูอปัยสาดีกัญญามีพยาเกสายเกกาใจลาเร่ไลปาเมโตกัญญามีพยาเกไวเกกาใจลาเร่ไลปาเมโตไงไงไงอปัยด้วย แม่ช่วยมีไม่ง่ายแต่งูอภิสูดีเอ้ยแม่ช่วยมีนูนั่นแม่จีด่าเลยมาพี่เนี่ยโชคกันเลยอตาลีนิวเซิงเซยกงตะกันอะไรแม่นาลีก็เลยกยูน่าอ่ะค่ะอจีก็เลยตนาจีสูบยานอเลยมีจ่าเลยตาตะพังเลยเป้ปีเลยปีมีเลยมีสูเลยแต่มีกูอืมปีมาทันจีนี่ต้องเสียมุ่งจีก็น้ำมันและสวยลูกยากูแลมเปลี่ยนดี
ဟုတ်တယ်ဆရာကြီးရဲ့မတ်ရွှေမြင်းဟာတိတ်တိတ်စကားမပြောနဲ့ဟိုမှာဆက်ဆူတော့မယ်လူပြတ်စကားကိုဆရာမုန်းကတားလိုက်သည်မတ်ရွှေမြင်းဤတချင်းသာစီဝေဝေလွင့်ပြန်လာသည်ကန္နာလေကျန်းနေဖျားမြန်စွာတကယ်လမ်းမေပါကန္နာကန္နာကျန်းနေဖျားမြန်စွာမြန်စွာလမ်းမေပါ ဝတ်တုံကြီးကမာတဲ့အတပ်ပုံလေးတွေနာလာနာလာခြေဖမိုးခြေမျက်စီကိုလက်ချောင်းလေးများဖြင့်လမ်းရွေဖွားဖွားအုပ်ကိုင်ကမျက်နှာလေးကိုမဆူစလောက်ရှုံမဲလိုက်တော့အတွင်ကပရိတ်အားလုံးရှင်ကိုဖိုးစေတော့အတွင်ဝတ်တုံဝတ်တုံကြီးကမာတဲ့အတပ်ပုံလေးတွေနာလာနာလာနာကျင်မှုဖြင့်ပင်မနေရာမှာချက်ချင်းမင်း အာယူမဲတင်သောအမူအရာသို့ပြောင်းသွားသည်ခြေအဆုံစင်းကမြေပြင်ပေါ်ခြေပြက်လက်ပြက်ထိုင်ချလိုက်သည့်အတွင်ပရိသတ်စီမှဝေါကနေအတံများထွက်လာလေသည်နေညိုညိုရွှေကိုမဲကပန်းတလားဗျလမ်းပါအကွက်မြမ်းကြမယ်ပြီထာနာစီသို့မနီးရောက်တခဏချွေးတပေါက်ကြအိုးခင်ရဲ့စေးတောက်ကြပါစို့ဗျာ မီဝိုင်းစခန်းချလိုက်သည်ဦးရေကောင်းမောင်များပိုးပဝါများမီဝိုင်းကားဝင်တဲ့တို့တတော်တော်ကြလာသည်လက်ခုပ်လက်ခောက်တံများတစ်ဖြောင်းဖြောင်းတစ်ရွှေရွှေမတ်ရွှေမြင့်တောင်တွင်းကြီးမတ်ရွှေမြင့်ကာလာသားများအုပ်စီကတံများအော်ကြသည်လေတော်အုပ်ကိုရင်ညိုရေးမနာလိုဘူးပြုတ်ဝါခနဲရှိကြသည်တောင်တွင်းမတ်ရွှေမြင့်ရေး မင်းကိုအပြိုစင်နဲ့မလဲနိုင်ဘူးဗျမလဲနိုင်လည်းမရဘူးမှဗျကိုရင်းကိုလဲတော်ဥကဒါနဲ့လိုက်မှာပါလိုက်လဲလိုက်ပါစီပြုတ်မတ်ရွှေမြင့်ရေကဲပါအောင်လို့တချို့တဲ့ပြေးမှာပေါ့ဟာဘယ်ထိပြေးမှာတော့ဟာလူရဲ့ယူမတောင်ကြီးကလဲဘူးရွာအထီလေဟာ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 အပြိုစင်မဟုတ်မှန် လေတော်ဥကတော်မှအစင်းတိနေကြသောကာလာသားများကအတိုင်အဖောက်အခြေချနောင်းနေကြသဖြင့်ပရိသတ်မှတဝါဝါဖြစ်နေလေသည်မတ်ရွှေမြေလေဘူးရွာကိုမပြန်မနေတော့ဗျာကျုပ်တို့ရတနာဘုံနေပြီတော့မှပဲနေပါတော့တထောင်းမှအတန်ထွက်လာပြန်သည်တထောင်းစီမှအတန်တတန်ကပြန်အောင်မေးသည် ရောက်ဖရဲ့မတ်ရွှေမြင့်ကိုနေပြီးတော့ခေါ်ထားပြီးနင်ကဘာလုပ်ကြွေးမှာလဲဟလိုလေးခတ်လိုက်လို့တူကလျာနောက်ထမိန်ဖာထမ်းလိုက်မှာပါတအုံးအုံးရှိကြပြန်လေသည်အာကိုရတဲ့ဟေးပြောင်းမှုဖတ်ဖို့တော့မတတ်နိုင်မဲနဲ့ရပါတကောဗျာဆရာမုန်းကြီးစီကတောင်းပါဗောလက်ဆွဲလူပြတ်များပင်မဝင်တာတော့မတ်ရွှေမြင့်ကိုအကြောင်းပြု၍ တလဲစီတပြန်စီလမ်းအော်နေကြသောကာလာသားပရိသတ်ဖြစ်မီမြေဝိုင်းပွဲသည်စူပြေနေလေသည်မတ်ရွှေမြင့်ကတူတနုဒွေးမဲ့သောဇတ်ထုပ်အတွက်အသင့်ဖီလိန်ပြင်ဆင်ရင်ကျေနူးစွာနားဆွင့်နေသည်တမိရွှေမြင့်အဘမပြောလားအခုဆိုရတနာဘုံမင်းနေပြီထိတမိနာမည်ရောက်လာပြီမဟုတ်လား အနာတို့ရောက်လာသောဆရာမုန်းကြီးကိုမတ်ရွှေမြင့်လက်အုပ်ချီလိုက်သည်ကျေးဇူးရှင်အဖဗဒံများကိုနုံနှဲမှဆွဲထုတ်ပေးသောအဖညီမင်းပေါက်စိုးပေါက်ဖြစ်အောင်ပါပဲဆရာမုန်းကြီးကလေးနက်စွာဆိုကဝဲခင်ပိုက်လက်ထွက်သွားသည်မင်းပေါက်စိုးပေါက်ဖြစ်အောင်ပါပဲခန္ဓာလုံးလာသောနမိတ်စကားကြောင့်ဝမ်းတာခြင်းနှင့်အတူရှင်ထဲမှထိပ်သွားသည် ဘာကြောင့်မှမသိအာတက်ရွှင်လန်းခြင်းဤနောက်ပါဝဲဆိုးနောက်ကြောင်းကြခြင်းကမတိမတာကလျက်လိုက်ပါလာသလိုလိုအိုးအောင်မြင်ကြောကြားမှုဆိုတာတခုခုကိုအယောပြန်ပေးရတဲ့လောကရန်တရားပြီပဲလားမတ်ရွှေမြင့်မပြောတတ်ပါရှင်အမြင်ဆုံးသစ်ပင်သည်ပိုး၍လေတိုက်ခံရလေသည်မဝင်မရဲဖြင့် တချမ်းများမောကြည့်ပြီးနောက်ချက်ချင်းပင်မတ်ရွှေမြင့်ခေါင်းငုံမျက်နှာချလိုက်ရသည်သို့သောတွေးလိုက်ရသောမျက်နှာရုပ်ပုံကအကြောက်တရားနှင့်ရှင်လျက်အာယုန်ထဲသို့ကန့်ညီလိုက်ပါလာသည်
ချေးတရာခေါင်းမောင်းနဲ့ခေါင်းမောင်းစာတွေ့ရရွေနတ်တေစမြားချာမှထိုးထွက်နေတော့နှစ်ရွယ်ကြီးများတွင်ကြီးမာတော့ပထမများနှစ်ထောင်ကြီးများတို့မွေပွားတို့ရင်ဖြင့်ရဲရဲနီကြက်သွေးရင်ချိတ်ပစူဖိလက်တောက်ပြောင်တော်ဝိဆုံများနဲ့လိုက်ဖက်ညီစွာတွင်ထိုးအဆောင်ရောင်များကိုဝိဆင်ထားသူကလည်းဆူဆူရဲရဲနိုင်လွန်လာကြသည်။ ထိုတဲ့မဲနဲ့တော်မြခုံးနှစ်ဖက်မှာအတွင်းနဲ့ငိုက်ကြ၍ဘေးနှစ်ဖက်သို့ကော့ပြန်သွားသည်။ရက်ဆက်ချင်းတရုပ်ပေပဲလားမြခုံတို့မဆိုသလောက်အောက်ကျနေတော်မျက်လုံးအစုံသည်မတိတတ်နိုင်သောအခိုးငွေတို့ဖြင့်ရှီဝေတောက်ပြောင်နေကြသည်။ထိုးဖောက်တိုးရှိုးအကြည့်တို့သည်ထိုမျက်လုံးစုံစီမှများတံများလိုစူကနေတန်ကနေထိုးထိုးကြလာတတ်ကြသည်။ ပါလျာ၍တင်းတင်းဆေသောနှခမ်းများမှလည်းအတန်သဖြင့်ဆူဆူနေကြကတေးမြင့်ကော့ပြန်နှခမ်းမွေးများအောက်တွင်တည့်ရွီပေါ်လွင်နေသည်။ထိုနှခမ်းများသည်အမိန့်တစုံတစ်ခုကိုပေးရန်ဖွင့်ဟလှူရှားတတ်ဟန်ဖြင့်ပကတိစိတ်နေတတ်ကြသည်။အကြောင်းမပြေသေးသောရှင်တုံပန်းတုံစိတ်ဖြင့်မတ်ရွှေမြင့်ခေါင်းငုံနေစေမှာပင် အမိန့်အာနာငွေပါသောအတန်ကဟိန်ထွက်လာသည်။တောင်တွင်းကြီးမတ်ရွှေမြင်နေလား။နားဝရင်ကလည်းထစ်ချုံပောက်ကွဲသည့်အလားပင်မကြောက်ပါနဲ့ကွယ်ဟဲဟဲမော်ဖူးကြမှာ။အမိန့်အာနာကိုညင်းဆန့်ခုခံရန်အင်အားအလျင်မရှိ။ငုံထားသောမျက်နာကိုခက်ခဲပင်မှန်းစွာပြန်မောရသည်။ထို့သော များသွားသည်လိုစူးများသောထိုမျက်လုံးကြီးများကိုမကြည့်ရသဖြင့်မျက်လွာကိုပိတ်ထားမိသည်။ကြောက်လန့်ခြင်းဖြင့်တကိုယ်လုံးအေးပြောကျသွားသောမည်ဟုထင်ရသည်။ရွှေရည်သစ်စေးနှင့်အမွေးစီရနန်းတို့ဖြင့်ကြိုင်လောင်နေသောနန်းဆောင်၏ထူးခြားသောရနန်းတို့သည်လည်းပီပီတစိမ့်ပြင်းပြင်းဖွင့်ကြည့်စမ်းပါဦးမတ်ရွှေမြင့်လေးရဲ့ ญาสีอสงโกอภွင့်တွင်จ้าวยุมุกะตะไฉ่งโนจี้ทวาลาดีเมลั่วเป่ยทาแกดีอฉ่งอตวินတွင်นานซองอีอฉีณีดีเปียงแลตวาแกบีบีตินซะลีอนีတွင်ซ้อซ้อกะคาซานีจาดีมูมัดโบเมญญาญันชวยโกลุ่ดอมญาตะยอมมาไม่ชีจาโรใต้ไส่ณีดออสงนออตวินเวณอูเดตินซะลีมะตู ตุถลาดีอปาตุโตชิ้นลาดีปะคงณพัดโกตินตินแจ๊ะๆอสุกไก่คันได้หยาดีตะโกลงต้วยเล่ยักขาอีแคต้วบีถิ่นดีนีซัดๆแน่นๆเพียงนี้กะนีกัดสวาเวลาดีเตยีนั่นท้องๆชู่ไช่หยาดีมัดหวยเมนเมหาตะเซนบ้านเมตะเซนบ้านสู่ราแน่แน่เวไถ่เด တော်ဝင်ပန်းဟာပေါင်းမဲကြောင့်မြေဝိုင်းဆက်တလင်းမြင်တွေကြားတဲ့ရောက်နေရမှာလေ။ညနိုးတော်မူလို့ကောက်တော်မူခြင်းခံရတဲ့အတွက်မင်းဝမ်းတာပြီးတော့မတ်ရွှေမြင့်။မင်းလေးဟာကိုတော်ရဲ့စိတ်ကိုယူကျုံးစွမ်းငင်နိုင်စွာရှိတဲ့အလှလေးပဲ။မင်းမြေဝိုင်းဆက်တဲ့ပြန်မသွားရတော့ဘူး။ရဏောင်ဇတ်တော်ကြီးနဲ့နန်းဆောင်မှာပဲဆံမြဲရမယ်။မင်းအလှမင်းအနုပညာကို ငါတကူတည်းပဲခံစားမယ်ရဏောင်မောင်မောင်တုတ်တူတဲ့တာပိုင်ဆိုင်ဝင်ရှိမယ်ကြားလားဟဲဟဲဟဲဖျားဖျားမောင်ကြီးကိုရင်ညိုရီမတတ်နိုင်တော့ဘူးလားကျမလီကျမကျက်သွေးရင်ကတိပါကော်စောသည်မျက်ရည်၂၉အပြီးတိုင်ဆုပ်ယူတောက်မြူလိုက်လေသည်အမိန့်အာနာသည် ဘဝတစ်ခုလုံးကိုခြေမုံတိုက်စားသွားလေသည်။အိုးဘဝတစ်ခုလုံးမကပါဘူးလေဘဝလေးခုပါ။မတ်ရွှေမြင့်မောင်ကြီးကိုရင်ညိုပြီးတော့တားကြီးညာဘွားနဲ့တားငယ်တတ်ထားလေးယောက်တော်လူတို့ဤလေးခုတော်ဘဝ။ဟေးမတ်ရွှေမြင့်မင်းယောက်ျားလင်းတော်ဥဒေပါရီဘေးဖယ်ထားလိုက်ကွာရှင်းလိုက် မင်းယောက်ျားနေတဲ့ဒေသကဘာလဲ။အေးလဲဘူးရွာတဲ့လား။အဲ့ဒီရွာကိုလူလွတ်ပြီးကွာရှင်းကြောင်းတုံဝန်စီလိုက်ဒါပဲ။
俺表到来后，人呢是家乡的丫头，我要偷快端的干嘛？面露高傲米，吃苦了。大多个狗宝喂有么个，天天下下等俺塔里头一片木。那龙胆不够，先买头油回来养着的。多么好办个，忙起过年牛，大年晚的，在塔里一熬茶，俺那熬顿，俺在表端难的。 古罗吉培养的没有，没弄上喂马培养，土豆，爱玲爱没养撇地多，培养这么高档，学开大边关表老母，爸，学边米扒老母嘛嘞。在哪罗母吧？古罗吉培养，路么没打那要个老追上小铺，古咋没马的乌，培养这么高档，下边爱玲培养是培养。 那看我一个一单家不打卡，人单你比嘛？像那毛毛豆一刷刷没变里的，高米没水米，没我面牛肉木龙肉困不来的，没这个单地不是，没我大便俺也被困不来。哎，俺也被喏，嘿嘿，像那毛毛豆面牛肉木龙肉困不来的奥米，哪来了？多。 老干面牛肉模糊到是干个表内些，像那毛毛豆辣嘛，就是得油包都烧内里的。哪来拉黑没水呢？这一年嘛，大多个水没透些干木，南上的窟窿很多，哦熬来到蛋阿边，它落的线路，它面内里的。慢慢培养，慢慢培养。 欧其他的来送他都，免疫包都加压便利的。七千六片，一片两地也到一斤的口价了。下山阿那的，半差你的，西东家的免疫路的，就是大一多少，超对，很贵便多的。毛尼个人又来爸妈们表奶，俺我到面没接。 照顾到面没靠难，结果别表现的，阿叫的阿罗一片内年轻木阿伟，是个农民表叔啊，手干米家多，拉多的大，得啥啥东西你家的，没说明哦，困了来把了忙起耶，后头阿蛋的，那老我最签约他包来呀的片，都等门表你的。 忙起过年牛家，为的那个双个牛等你呀？行不行？是家的看妈妈收来，他为了六百二十米，其实你来送我的，那送这一片，点点加加收干他的。大年晚的，大他如个，每晚那八天嘛，古时多到为的那新片，对新人的牛羊的家里的。 地瓜贵呀，太啥样？鲜瓜贵呀，人家嘛都买路，怎么送片来比啊苦路？多把肉买水米，就拿来吧。什么表玩的肉？明明阿那屋就多个，旁边龙山那有嘛嘞？想弄点不老太的熟了，就多地吧。忘记耶。 大年晚的，大太阳那要多吧？没睡眠，苦露时间那个，你看嘛喏。忙几年，大路个老追表叔不？怎么过来？阿开不亚子喏？像那高头木的，可多数没亚片大路，没来西门那里，看过来的老多年比了没睡眠。连那欧哥人就表来签到了，表没脱。 是呀，忙几个洗手单的个，阿爸也阿爸表个的路，阿爸他们没睡眠哈，面包书包都撇开吧，他们买都面包书包个，就到那龙路里包包家家的撇巴拉撇，后来熬来钱的，都多，没熬大，没漏大，没小的，许多家人搞没睡眠。 阿龙许多家人搞没？哦，
အခုလဲမင်းသွေးယူသွေးတန်းစီစဉ်နေတာမဟုတ်လား။ဘာလဲ။ချစ်လင်နဲ့တားနှစ်ယောက်အတွက်မိမတစ်ယောက်ကိုဝတ်ပြုလုပ်ကြွေးဖို့ရှာပေးခဲ့မယ်တဲ့။ဟုတ်စ။မင်းနှလုံးသားကိုမင်းကိုယ်တိုင်ထုတ်ယူပြီးရှစ်ပူဇော်နေတယ်ဆိုတာပေါ့။မင်းသိရဲ့လားမတ်ရွှေမြင်း။မြေဝိုင်းမင်းသမီးမတ်ရွှေမြင်း။နှုတ်မမပွင့်တာသောစကားလုံးများဖြင့်ရှင်သည်ပောက်ကွဲမတက်တင်းကျက်လာသည်ယောက်ျားတံမဲငိုကြွေးရအောင်ကလည်းညာဘွားနှင့်တတ်ထားသားနှစ်ယောက်ရှိတွင်ဖအေးမျက်ရည်တို့ကိုမပြလိုရှနောင်းကိုတော်ကြီးက၅ရက်ပေးလိုက်တယ်မောင်ကြီးကိုရင်ညိုဆုပ်ကင်ထားသောလက်ကိုလွတ်ဖြေကကိုရင်ညိုအတွင်ကန်းထဲသို့ဝင်သွားသည်အမှန်တော့စောက်တီမဲအဖြစ်ဖြင့်မတ်ရွှေမြင်ရှေးမောက်မှစမနေနိုင်တော့သောကြောင့်ဖြစ်သည်ကိုရင်ညိုမျက်ွယ်ရောက်တော့မှမတ်ရွှေမြင်မျက်နာကိုလဝါးနှစ်ဖက်သို့အပ်သည်ပခုံးစုံတို့တိမ့်တိမ့်လှုပ်သည်တဲထန်စွာချုံပွဲချငူဖြစ်သည်ရိုးသားအေးချမ်းခဲ့လီသောဘဝလေးသည်ထိုမျက်ရည်များဤတိုက်စားဖြတ်ဖြူခြင်းအောက်ဝဲအပြီးတိုင်ကြည်ပြတ်သွားရလီတော်သည်လဲဘူးတရွာလုံးအိုးအိုးတဲတဲဖြစ်သွားသည်လေတော်အုပ်ကိုရင်ညိုဤအိမ်ရှိတွင်ရွာသူရွာသားအားလုံးစုယုံရောက်ရှိနေသည်အတူတူအဝေးဝေးအလူရက်ရောက်လာကြသောလူစုလူဝေးသည်ကိုရင်ညိုဤအိမ်ရှိအရောက်တွင်အလူလျောက်မြေပြင်ထပ်သို့ဒူးတုပ်ပြတ်ဝတ်သွားကြသည်မမေ့နိုင်ပါမတ်ရွှေမြင်းဘယ်တော့မှမမေ့နိုင်ပါဒီလောက်ထိကြီးကျယ်သွားလိမ့်မည်ဟုလဲမတ်ရွှေမြင်းမထင်ခဲ့မိပါအခုတော့ကြက်သွေးရင်ကိုကြက်ဝိရဲမတ်များအလဲတွင်ရှားစားအာနာကိုကိုစားပြုသောကျိုင်းတစ်ခုကထိုးထွက်လျက်ရှိသည်ကျိုင်းတွင်စီးနှောင်ထားသောရဲရဲနီပဝါစသည်လေတွင်ဖြတ်ဖြတ်လှုပ်ရမ်းလျက်ကျိုင်းရှိတွင်ဆက်လွယ်သွဲပြောင်းဘောင်းနှောင်းဖြင့်တူရင်းဖြူဖြူဖြင့်ခေါလုံးခေါင်းပေါင်းစားထောင်ဖြင့်ဝင်တပားကခန္ဓာတိုက်မြိုက်သောဟန်ဖြင့်မတ်တက်ရက်လိုက်သည်အမိန်တော်ထုတ်ပြန်သည်ထိုဝင်၏နောက်ဖက်တွင်ကကာကြိုးတစားအစုံလင်ဖြင့်ဆင်ကြီးတကောင်သည်မြေပေါ်တွင်ဒူးထောက်တုပ်ဝစ်လျက်ရှိကြသည်ခေါလုံးခေါင်းပေါင်းစားထောင်ဖြင့်ဝင်မင်းသည်ရှေးနောက်ဝဲရာတွင်ဒူးတုပ်နေကြသူများအားလုံးကိုတချက်ဖြန့်ကျက်ကြည့်ကစာကျွန်းတဝန်ကိုဖြန့်လိုက်လေသည်ရွှေနန်းတော်ရှိရနောင်ကိုတော်ကြီးအမိန်အာဏာအားကိုစားပြုသောထိုစာကျွန်းထုတ်ဆင့်ဖတ်ကြားတံကိုမတ်ရွှေမြင့်မကြားရဲတော့ပါမကြားလူတော့ပါနားနှစ်ဖက်ကိုလဝါဖြင့်မအုပ်ရပဲလျက်အမိန်တန်သည်နားအတွင်းသို့မဝင်ရှိကြသည်အမိန်ပြန်တန်သည်အဝေးစီမှလွင်မျောလာသလိုလိုအနီးတွင်ပောက်ကွဲနေသလိုလိုတိုးတိမ်သွားလိုက်ကျယ်လောင်လာလိုက်အတိနဲ့တတိသည်ကိုတွင်မကတ်တော့ဟုထင်ရသည်ကိုစိတ်နှင့်ကိုဘာကူမှမပြထန့်မလှူရှားနိုင်သောဘဝတွင်အယိုးအစစ်တို့ကြိုးကြည့်အောင်ကင်ရိုက်ခံလိုက်ရသည်မွေတကောင်းနေမချရှိကြသည်အမိန်ပြန်စားကြောမိတို့ပြီးဆုံးသွားသည်ကိုပင်မသိတော့မိမိစိတ်နှင့်မိမိကိုဘာမှမစိုးပိုင်တော့သောဘဝတွင်ဘာကူမှအမှတ်မထားမိနိုင်ချစ်ခင်မွန်ကိုရင်ညိုတားညာဘွားနှင့်လူမမေလာသားရွယ်တတ်ထားတားနှစ်ယောက်တို့၏အတွင်အိုးတခဲနှက်ဝိုင်းုံနေကြသောလဲဘူးရွာသူရွာသားတို့၏မျက်နှာများအားလုံးသည်ပြပြင်းပြသားခြင်းမရှိတော့ပဲတသားတည်းမချထွေပြားမုံရည်နေသည်နှစ်ခုတည်းကိုသာပဲမတ်ရွှေမြင်တတိရတော်သည်စင်ကြောကုန်းအလယ်ကပခတ်ထဲသို့တက်ထိုင်လိုက်ရခြင်းနှင့်ငိမ့်ခနဲလှုပ်သွားသောစင်ကြီး၏ပထမခြေလံဒီနောက်တွင်မူတဲတဲမြင်မြင်ကလေးသာကြံတော့သောဘဝဟောင်းကျိုးကလေးတမြင်သည်ထောင်းထောင်းပြတ်ထွက်သွားကဘယ်သောအခါမှနောက်ကျောင်းသို့မပြန်နိုင်တော့သောဘဝသစ်ထဲသို့အုတ်တုံဤကံရောက်ရှိသွားသည်လဲဘူးရွာ
Shuma Tangji ni da zada za wi gwa gai di ni amya. Sharanabo minni bi si du da pie pie ni ka la di. Aalongu ta yi ke ya bi. Shuta e chan no ba wa. Chikhen mo ni ta ni ya. Biro ni wai min na mi. Tang nguyen ji ma shui mi hu do ba wa. Aalong, aalong. Shanaong ku ro ji ye ame ne. Lebu yuago senda zi se lo ka. Pian le ko sao nyin kange ya bi di yi acha me nai mu. Ma shui mi hu do ami piao ka. Sen ko ma li hu do ami de yao ke li di. A pie pia dui ga mian lo la di. Ko rain do ma bi. Ma shui mi ba wa ma di. Sen ko ma li ba wa do yao ke ya di pi do jao. The ye ye piang ni jia do pi ya du wu ma an o ma dong lo qin no. Da ta do shanang li. Bu yue ta do da ao duin. Du da dwa a pe kan la ya di. Xia za dan ting a jin cha kan ya zin. Shanang li. Du go du ga jie pin to da a song si yin lai di. Bu pie se da ga gan ga. Pong mi ni la gu wa miu dwa ge di. Di duin. Penzi lero kaimya riva chupe gaya di. Sen khuma li di le tam yuta phong chanya ba pshinna di. Dhuto. Kurai mati lai pe ashiro bong ni pawen gaya di hu. Shusa thao thapwe ya miya tui do chao. Tanya zwa pshin chengdan satongja ten khanzi ya ameno cha lai di. Chengyai bakwa ana da di. Sen khuma li asu aka. Allah go mian no le za du phit le di. Tho jao. Ma shui mi yi jau bo du cha la do jing jam mia di. Piao pa lao ao ma bien tan ja. Tho do. Jing da ma khan ya mi gade ga. Ma shui mi ma. Na jing nien ji zwa na ghe ba vi. A yo ye ro go ma so tha bi. Khan na ko re ma na lo na di ve. Lo garan yi jing jam mia jao. Phu yang kwe jie ke ya ba vi. Le rin wae dwa vi. Chau bien si cha la an no cheng no yi. Lou sha miao chi dan ta shui shui di. Lou ga dan ta ya yi. Ha ta yi mo mu lao. Ma bien tan ma. Ma che lao ma. Ta sa ta bang ma miya yi ma cha ve. Cheng dan go. Sen ko ma li khan yu ghe li di. Yi do pien. Nau song cheng jia chau bien ta duin cha yao bi nao duin mu. Lo ga dan ta ya di. Ma shui mien gu. A yo bian bi lai bian li di. A neng zong si du ya sa swa sui ko cha bi ga ma. Pa kong tan di ga. A mien si du tong to mien miao da li do gan jam ma ga. A ji za jian na ji di. Wai ga dong pien so yu bi ga ma. Lai ngang ta duin chi bu ga. Ganza jion taong si du po saong bi bian ji bi. Ganja ma gu da yu me pui ya ro mi. Du do. Ma shui mi nga ro ma tong lo chen no ba. Ngu yo ye ba piao song dwa ge bi pieto ma shui mi di. Ganza da miyana da bi jin apo. Palu ma ma tei mu ma ji miyo ro. Shui nan o yi atha song da baan shin. Mi ba ya kao ni su pa ya la yi a mei no wu. Ba ga di do a ni yi ta pi mi. Ma tou ma lo khan yu la ya li di. Supayala takin yi amein o ga. Shannang lu ma ye gaysa ma. Sen ko ma li ba janya ba pi apie khan ya dhe la. Ma pwe ya lai li. Teno yao cha ji di. Amu pui ane shou dai. Ma ima ta li gu bong me jao. Pyata na re sway sway tui ni ya ra li. Sen ko ma li gu. Akhu apie ka lo. Asao yao alo piang bi. Na ingan o ma. Sen ko apie. Menami mishi zi ne. Sen ko apien menami mishi zi ne hu do amein di. Sharan na wong ne bi ro ta wong long du. Cha chen ku pian yai ka dwa di. Ana sa tu ta la bi chen. Ta kong miya do ta cha lo amein au duin. Sen ko ma li yi ba wa di. Pei pei shon miya tau pa ge ya bian li bi. Shama siya ufu miya shirin
Massing co do do di. Bong bong jo jo tanga la o chi di. Be ma tiny do ga. Shui nan o do. Nazing a dega yang ninga. Nan don't do in ten shani do. Menda me shindo ma leap she lady. Sen co ma mashwe me. E now net. Then ka bada dega sari yalau be tene. Shava be a ba. Saya upo miyama, a lula yao bin zahan ba nidi. Supaya la da kenyi amaino pi. Saya upo miyatan pinya satenge ya, tongne tong moving piro mi. Tiga amaro ye jesu rile miyaji pa bale. Sheno ma li ba lega, mashwe mi pyongi pyo di. Senze mu, sheno ma li di, mashwe mi ta so yue. Shui nan no ma miao sa jin kan ya du phit le di. Nan mu nan ya ba ni do shin no ma di di. Ma shui mien ta atat ta ni po ji di. E si nying ta do atuin go saong di. Shin no ma li ga ma shui mien go atat ya piong ji ni di. Shui nan no do a u a so yao du. Nan tong do win miao sa jin kan win ya du hu yue. Shin no ma li ma. Dweji do say mashi. Jena da do ma yin o wu. Ma shui miin li za mi ba di. Di nya shui nan o bweji zao ma. Da khen na ba bweji twa do mu me. Tae su piya la da khen amay no a ya. Ma sen ko ga. Di nao za ma. Bus ba niya ga twa ya li me. A ten bien tha ro. Saya upo miya gu. Ga do yu. Ma shui miin piang ge di. Senko a bien min na mi mishi zi na hu do a mei no ni a du. Shan shan tau ke li do ba wa ri. Ma shui mi nyin ta swa bi ni ta nge di. A shen mui yi ni jin ji ge do nya. Shen ne ma kwe ji ni do na lo na miya gu. Pe a mei a na ga ma gu za bi na le mi ma ho. Tae su pa ya ta ken yi kwen biu ja ya. Nghe lên khe mô lên ở ô cô yên nhu nè, bèn bóng quên chồng yá đồ lê, cô yên nhu gà, y lô gà nài mà xì rò vi. Nà lông tê bố đô dì lê, tà huyền lâu xa dìm mà xì rò vi. Sên khu mà lê phê, sô bú gà lùa bì, y gà bà lô gà nài, mà xuê mê, bà gù mẹ, à yô mà huyền nài nò vi. Sà yà ú phô mẹ, y nà ú sàn đô, U miya din, go ji niu sa ya jai, sa ya mo u ba o, I gen u mao mao ji. Xien no ma li, ma tao, ma pao, ma miya, ma gong o, ma sing po. Sa do nan nguyen da bin de ji miya, bi do, shui nan no bue ji zao, la ya la wei lo sai. I nao, geng ra u da. Tien ka bada sha ma twi me no. Ma shui mi ga ba ma di e ya miya pien na pwe zi ta ro di. Mimi say mimi gu ba gu u ma ma bain sa in no ba wa na. Che to anu pien ya re du da a ya ka te miyo nan ta lai do di. Che tu ne kwe kwe ma che tu ne ni jen. Lo ga ran da ya do yi nai sa pi tao mu au duen. Anu pinya di da, ma shui mi a gu ya, le le yao na ku ya, da ku de do, a cha apa ma shi nai do, lo ka ga ba. Bien si me na ji si yen tong pui lo mu do, yu li ya ji di cha te ma apai da bai gu da, ma shui mi, tu tu li su ni ne mi li di. Mo yo miya, nya bin dai na me, Sha yan lan ka pan ka pu ban. Luan wun bia ba jwe. Pe we ko re. Myo yang yan. Nan nan shui taong di da. Ai ma pi la. Si ga dwe pya. Po no tat le. Nga ke mu ya. Myu re. Piu nga tan da. Tan chu luan bu ao me. Shui ba win. Long ji kwe. So ni ka ni yi ma rin, ma shui mi miya si shi na, shui nan no, u gen biya da,
ပြိုလဲသွားသည် စိန်မှန်ကင်းသည် မြေတို့ဘုံဘုံလဲကျသွားသည် တိုင်းပြည်ရာတွေကိုမတ်ရွှေမြင်နားမလဲပါ ထီးကျိုးစီပေါက်ကျွန်တပေါက်ဘဝရောက်သွားရသည်ဘဝတွေတွင် မတ်ရွှေမြင်အလိုလိုပါသွားသည် အရှင်နှပါးကိုရတနာကီရီတို့ခေါ်ဆောင်သွားပြီဟုသိရချိန်တွင် မတ်ရွှေမြင်သည်လည်းအားလုံးထဲကတယောက်အဖြစ်ဖြင့် သူ့ကြုံဖြစ်သွားလေသည်။သမီးတော်နားထွင်းမင်္ဂလာအတွက်ရတနာဂီရီသူလိုက်ပါရမည်ဟုသောအမိန့်တော်ထွက်လာသောအခါကျေးဇူးရှင်စုဖရာလက်သခင်မကိုဖူးတွေးရတော်မူဟုမတ်ရွှေမြင့်ဝန်တာဝန်းနေဖြစ်ခါငိုကြွေးခဲ့ရသည်။ရတနာဂီရီဆန်အိမ်တွင်သခင်မခြေကိုဦးတိုက်ခါရှိုက်ငိုခဲ့ရသည်။စင်ခိုးရေ လောကရန်တရားပေါ်တရားနှင့်ဖြေစံကဲထထမန္တလေးမြို့ပေါ်နန်းသိန်းယူရီယာဆိုပြီးအခါစားဆက်ဆန်းဟုသခင်မကအမိန့်တော်ရှိသည်မတ်ရွှေမြင့်မျက်ရည်စားတွေဖြင့်အဆူအကားတို့ကိုတဝါကြီးဆက်တာခဲ့ရလည်သည်ရတနာကီရီတွင်အရှင်နှစ်ပါးကိုထားရစ်ခါပြန်လာခဲ့ပြီးနောက်တွင်မတ်ရွှေမြင့် ရတနာဘုံနေပြည်တော်၌မနေနိုင်တော့ချီးမြောက်သည့်အရှင်လည်းမရှိတော့ရွှေနန်းတော်ကျမ်းမြင်တွင်ခွာသံပြင်းပြင်းနင်းကဥဒဟုရှောက်နေကြသည့်စစ်ဖနက်ခွာသံတို့ကြားတွင်စင်ခိုးမလီမနေနိုင်တော့နန်းနင်းပွဲကြီးတော်ဆောင်လည်းပျောက်ကွယ်သွားသည်မျက်နှာဖြူကတော်စိုးတို့၏ဖန်ကွက်ထိတံဂါဝင်နာတို့ပုတ်တိုက်တံ တော်တော်ညံရေမောတန်တို့ကိုမတ်ရွှေမြင့်မကြားလိုတော့မမြင်လိုတော့ပါချစ်ခင်လေးစားရသောမယင်းတော်ခမရာမှာလဲပါရုံမူပြီးခွနနှစ်လောက်တွင်မျက်စိတစ်ဖက်ကွယ်ခဲရှာပြီးဖြစ်သည်။အိုးကြည်လင်မြင်လျာတိုင်းပြက်စီးခြင်းစိတ်တုံးခြင်းချုပ်ငိမ့်ခြင်းသူ့ကြုံဘဝမှာအနိဋ္ဌာယုံလီ အားကိုးရညောင်မင်းကြီးလဲပြိုခဲ့ပါပြီ။အဆူအကအနုပညာကလွဲလို့ဘာတစ်ခုမှမတတ်တဲ့မတ်ရွှေမြင့်အဖို့မင်းနေပြည်ကိုစွန့်ပြီးအောက်ပြည်အောက်ရွာကိုပဲပြောင်းမှုရှိပါတော့တယ်။အားလုံးကိုအပီးတိုင်နှုတ်ဆက်ခဲ့လေသည်။အားလုံးကြံ့ရစ်ခဲ့ပြီ။ခံစားခဲ့ရဘူးသောဝေဒနာတကားတို့ထက်ပို၍ပြင်းထန်သောဝေဒနာ ထန်ရအထက်ထက်ရခဲ့လီသောရှင်သည်နောက်ထပ်မြည်သည့်ဝေဒနာမျိုးကိုမှထိမထင်မတုံလုံးနိုင်သောဟုမှတ်ယူခဲ့သည်။ဘလိုပရိဒေဝါမှတိုးမပေါက်ထိုးမရောက်နိုင်သောဟုထင်ခဲ့သည်။နေနေနော်နော်စင်ရဲ့ခြင်းလေလာကွယ်ကြည့်ပါဦး။ချစ်ခင်မောလင်တော်အုပ်မောင်ကြီးနဲ့လည်းရှင်ခွဲတေခွဲကွဲခဲ့ရပြီးပြည်ရေဟိ ဝေပရောဂောဒုက္ခရှနောင်းမောင်မောင်တုတ်ကြီးထံတွင်မနန်းတော်လဲပင်သက်ရှုခဲ့ရပြီးအာပိရိဟိတမယောဂောဒုက္ခကြောက်စရာကောင်းလာသောမင်းပြည့်ရာဇဝတ်တင်၍ကျိန်တန်73ချက်တိတိလဲအရိုက်ခံခဲ့ရဘူးပြီးရာဇတော်ဝါအသက်80ကျော်အရွယ်ဤဇယဒုံလဘာနှင့်တကွ ဖြာတိနာခြင်းစင်းရဲကိုလည်းခံစားနေရပြီ။အချစရာမရှိလောက်မောမွာကြည်ခဲ့သောတဲပွန်နှလုံးသည်ဓာန်တို့၏ဖီစီးနင်းချေမှုအောက်တွင်ထုံကျင်ကြိုက်ခဲခြင်းတို့၏ဟိုမာဘက်အတ္တမာပင်တက်ခဲ့ပြီဟုထင်ခဲ့သည်။အိုးမဟုတ်ပါလား။အထင်တွင်မှားခဲ့ပါပကောလား။စင်ခိုးမလီရဲ့မင်းသမီးကြီးမဆင်ခိုးရဲ့ လောကဒဏ်ကိုနေအကျင့်ကျင့်အဖန်ဖန်ထွက်ဝင်လှူရှာတွေ့ကြုံရှာခဲ့ပြီဆိုတော်ယုံတန်ချက်ကိုဟန်မပြတ်ပြုံးနိုင်ပြီဆိုအခုတော့ရှိုးရင်းသောအနုပညာလောကကိုဘွားကနေတွေ့လိုက်ရသည်ဒွေရောရှက်တင်ရှင်ကျေးမှုလောင်းရိပ်အောက်တွင်တမန်စင်နေပျောက်ဆုံးနေသည်။ အဆူအကဝိစားစင်ရင်မှုအတီးမုတ်တူရိယာကပြတီဆိုသူများကလည်းဖောက်ပြန်
ပွဲကြည့်ပရိသတ်များကလည်းဖောက်ပြန်အရှက်ကြောက်ကင်းသောတင်ဆက်မှုများကိုတပင်မှုအနုပညာဟုခေါင်းစဉ်တက်နေကြသည်ခန္ဓာကြီးကျယ်ကလေးသောရှိုးရအစဉ်လာကြီးမားကလေးသောတပင်မှုအနုပညာသည်ဒီလိုနှင့်ပဲဝါမျိုးခံရတော်မူလားဒီလိုနှင့်ပဲလုံးပါပါရတော်မူလားအောက်ပြီးအောက်ရသို့ရောက်ခဲ့ပြီးနောက်တွင် မတ်ရွှေမြေအပြောင်းလဲကြီးပြောင်းလဲသွားခဲ့လေပြီ။ဟိုးငယ်စဉ်တောင်ကြီးကလေးဘဝအမေးလက်ကိုဆွဲအမေးခေါ်ရာနောက်တစ်ခေါက်ခေါက်လိုက်ရိုးပြက်ကွင်းနေတဲကပန်းပင်လက်မြေဝိုင်းဆက်တွေကိုကြည့်ခဲ့သည့်အချိန်မှစ၍လာရွေနှစ်တွေအချိန်ကာလတွေအများကြီးကိုမတ်ရွှေမြေအားငယ်စွာဖြတ်တန်းခဲ့ရပါသည်။ရှူတာအေးချမ်းစွာရှင်တန်ခဲ့ပါသည်။ မြေဝိုင်းမင်းသမီးတောင်တွင်းကြီးမတ်ရွှေမြင်ဘဝနေပြည်တော်ရောက်မတ်ရွှေမြင်ဘဝပြီးတော့လေတော်ဥက္ကဋ္ဌဘဝပြီးတော့ရနောင်ဤတိမ့်ပိုက်ချင်းကိုခံရပြီးစင်ခိုးမာလီဘဝဒီနောက်စုဖရားလက်သခင်မှမြောက်စားခြင်းခံရသောနန်းတွင်တပင်အနုပညာရှင်ဘဝဘဝလေးတွေဘဲသို့ပြောင်းပြောင်း ဝေဒနာထံရီဘဲသို့ရရမတ်ရွှေမြေဤရိုးသားအေးချမ်းသောပင်ကိုယ်တဘာဝသည်ပြောင်းလဲတိမ်ဆောင်ခြင်းမရှိခဲ့အားငယ်တတ်သောကြောက်ရွံ့တတ်သောမတ်ရွှေမြေအခုအသက်80ရွယ်ဆုံးလာပြီဇရာဒုံတစ်ပါးကိုခံစားရတော့မှမတ်ရွှေမြေပြောင်းလဲသွားပါပြီအဖွားမတ်ရွှေမြေတယောက်လူသားအိုတော်လဲစိတ်တို့နုပြိုခဲ့ပြီ မခန့်ခြင်းစိတ်နှမျောတာတာစိတ်တို့ဖြင့်ဖွားရွှေမြေရှင်ထဲမှအနုပညာနှလုံးသားသည်အာသိအင်သိဖြင့်နှလုံးသားအသိဖြစ်ခဲ့ပါပြီ။ပြည့်ရင်းတိမ်ငေါခြင်းအငွေးတက်များဖုံးလွှမ်းစားပြုလာသည့်တပင်မှလောကကြီးကိုကြည်ရင်ဖွားရွှေမြေရှင်ထဲမှနှလုံးသားအသိတစ်ခုဖြစ်ထွန်းသည်။အောက်ပြီးအောက်ရွာမှဒူးပေါ်ပောင်ပေါ်အက တန်သေးတန်ညောင်အစိုးစီကျိုးဝါပြတ်အတီးတို့ကိုဖွားရွှေမြင်တိုက်ခိုက်ရလိမ့်မည်။ဖွားရွှေမြင်မအူသေးပါငယ်စဉ်နှုန်းကလိုလွင်းလွင်းဆာဆာမရှိစေကာမူပီစဲမြီစဲဖွားရွှေမြင်တချင်းအောင်ဆိုလိုက်သည်စုတ်ကတ်ခါချိန်နဲ့တွေ့ကြပြီမူလုတ်တက်ရာမသိမ့်မွေးတာကိုမှ အင်ဒရီရတဲ့ထင်စင်ခိုးမလေးဖွားရွှေမြင်းစင်ခေါ်တီးသည့်ပွဲကင်းနဲ့သို့ရိုက်ခတ်သွားသည်တိတ်ခါပြတ်အယူတမြကဲ့သို့ဝိဇာထွက်ဘလူးကတလူကျမစင်ခိုးမလေးတို့မှဖြင့်သည်ဒူးကြွလို့တော်မှမထောင်ဝင်ပါပြီကပဲဒီတေးအပြီးတွင်ဖွားရွှေမြင်းသည် မြေဝိုင်းတစ္ဆထားကိုတခန်းတနာကြီးတင်ဆက်အောင်မီစင်ခိုးမလေးနာမည်ကျော်တခြင်းကိုဆိုရအောင်မီမင်းသားကအလာကလေးရဲ့တက်လျာမီရဲ့တိုးဝေကကြံမောရလပန်ချော့မေထာဆန်းဟုရေခန္ဓာတော်ကျမ်းမှမင်းသမီးကိုခေါ်မီဒီတွင်ဖွားရွှေမြင်းအမေစင်ခိုးတို့ကခန္ဓာအလေးကျမ်းနေဖရာ မြန်စွာတကယ်လမ်းမေပကန္နာကန္နာကျန်းနေဖရမြန်စွာမြန်စွာလမ်းမေပဝတုံကြီးကမာရေမာရေအသက်ပုံလေးရီနာလနာလဘလောက်ပင်ကြမ်းတမ်းပါစီဘလောက်ပင်အသားရီနာပါစီမြေတလင်းမှာခြေစင်းထိုင်တော်မီ ဝိထုလေးပြီးဆုံးသည့်ဒီနားဆင်ပေးခဲ့လို့ကျေးဇူးတင်ပါတယ်ခင်ဗျာဝိထုလေးကိုကြိုက်နေတဲ့ရင်ပီယဝါစာရဲ့ YouTube Channel လေးကို Like and Subscribe လေးလုပ်ခဲ့ပေးပါအောင်ခင်ဗျာနောက်ထပ်ဝိထုလေးတွေမှာပြန်တွေ့ကြတာပေါ့မင်္ဂလာရှိသောနေ့လေးဖြစ်ပါစေ